Abhidhammata Thingaham Namo Buddhaya Thetam Namo Buddhaya Thetam Namo Buddhaya Thetam Ayashimena Naishija Kundo Anana Sajavala Anana Tadavaru Piyakati Nija Vasi Dodakati Nija Vasi Siyakati Nija Vasi Nalosiwa Nija Javasi Ariyana Shija Kundo Tewonjim Anana Sajavala Ape Bunga Anana Tadawaru Piyakati Nija Vasi Dodakati Nija Vasi Siyakati Nija Vasi Nalo Siwa Ija Javasi Atayana Shija Gondo Tewonjim Anana Sajawala Anana Napyamaru Biyakati Nija Vasi Dodakati Nija Vasi Siyakati Nija Vasi Nalo Siwa Ija Javasi Yani Abhidhamma Dhidana Rogu Nayuti Chaja Kundo Tamami Sui Abhaundu Ni Inemi Iri Tadri Shija Kundo Nye Apugu Abhaundu Dile Viyakati Nyinja Vasi Dodakati Nyinja Vasi Siyakati Nyinja Vasi Nalo Siwa Ijanja Vasi Dadu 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 ดวงศีมะอาลุมิงลาวาရှင်ดวงศีมะอาลุสิทธิ์ชันดาจินกูวิจัมมาจินนี่ปี่สงจามาติရှင်จะติมิงลาဖြစ်ပါညစ်တယ်ပြည့်စုံနေကြပါတိရှင်โอเคပါကျွန်တော်စေတသိက်ပိုင်းเนาะดวงศีมะမိခဲ့တဲ့အပတ်ကစေတသိက်ဝင်တင်ကြပြီးရောเนาะဘုဒ္ဓဘာမှာဆက်လက်ပြီးတော့ကျွန်တော်တင်ကြမှာဖြစ်ပါတယ်စေတသိက်ပိုင်းကိုดวงศีมะစေတသိက်ကိုပေါင်းတဲ့အခါမှာดวงศีมะစေတသိက်မှာတိတ်ကိုဘာနဲ့ပေါင်းမှာလဲရှင်မာမာ
ိတ်ဆိုတာဘာနဲ့တိတ်ရပါလဲတာလုံးတင်ခါကြီးတက်နဲ့တိတ်ရမှာပါနော်ဘာမှမရှိမြန်နော်နောက်တစ်ခါပြောရမယ်စိတ်တိတ်ကိုဘာနဲ့တိတ်ပါလဲရှင်တာလုံးတင်ခါကြီးတက်နဲ့တိတ်ရပါမယ်နော်ဘာမှမရှိမြန်တောင်းမှုတက်နဲ့မှားကြီးမတိတ်ပါနဲ့နော်တာလုံးတင်ခါကြီးတက်တိတ်ဖြစ်ပါတယ်ဒါဆိုလို့ရှင်ကျွန်တော်တို့စိတ်တိတ်နဲ့ပတ်သက်လို့သိရမှာကနံပါတ်1ကစိတ်တိတ်ရဲ့အဓိပ္ပာယ်နံပါတ်2ကလက္ခဏာ4ပါနော်နံပါတ်3ကကြတော့လက္ခဏာ၄ပါးကိုတိပိရဲ့နောက်မှာဓမ္မစင်များပါသိရမယ်ဆိုရင်အစုဆိုတာကိုသိရမယ်နောက်တစ်ခါကျတော့အစုကိုတိပိရဲ့နောက်52ပါးစေတသိက်တည်းရဲ့အဓိပ္ပာယ်အဲ့ဒါလေးသိရပါမယ်ရှင်အဲ့တော့ကျွန်တော်တို့ပြောပြီးသွားတာကစေတသိက်ရဲ့အဓိပ္ပာယ်ကိုပြောပြီးသွားပြီเนาะဒါဆိုရင်စေတသိက်မှာစေတသိက်ရဲ့အဓိပ္ပာယ်ကဓမ္မစင်များရှေးကတိခဲ့ရဲ့เนาะဓမ္မစင်တို့တိခဲ့စေတသိက်ရဲ့အဓိပ္ပာယ်ဒီစိတ်နိုင်မြည်တွေစိတ်ကိုထင်လို့သဘောတရားတစ်ခုပဲသိခဲ့ပါတယ်အခုစေတသိက်ပိုင်းအောင်ကျွန်တော်တို့ထက်တဲ့ဝင်နေလာတဲ့အခါမှာစေတသိက်ဆိုတာဒီတစ်ချက်တည်းနဲ့မရပါဘူးရှင်နောက်အချက်တစ်ချက်ပြပါသေးတယ်နောက်အချက်မှာကျွန်တော်တို့ကနှစ်ပိုင်းဖြတ်ထားပါတယ်เนาะပထမပိုင်းကပါပါလေဧကုတ်ပါရာစသောလက္ခဏာ၄ပါးနှင့်ပြည့်စုံ၍စိတ်၌ရှင်လည်းဖြစ်ကြသောဒီပညာတာ52ပါးသောဓမ္မတဘောတရားเนาะဘာမှမရှိပါဘူးအဲ့ဒါစေတသိက်ရဲ့အဓိပ္ပာယ်ကျွန်တော်တို့ကျွန်မပြီးခဲ့တဲ့ဘက်ကလည်းပြောခဲ့ပြီးပါပြီဒီဟာနဲ့ပတ်သက်လို့မေးခွန်းဟာစေတသိက်ဆိုဒီမှာအဘယ်နည်းစေတသိက်မြည်ဖို့နောက်တစ်ခါကျတော့စေတသိက်ရဲ့အဓိပ္ပာယ်ကိုဖော်ပြပါဆိုရင်ဒီနှစ်ချက်ကိုဖော်ပြမှာပါဒါဆိုကျွန်တော်တို့ပြန်ပြီးပူဇော်ရမယ်စေတသိက်ဆိုဒီမှာအဘယ်နည်းသို့မဟုတ်စေတသိက်မြည်ဝုံဖော်ပြပါဒါမှမဟုတ်စေတသိက်ရဲ့အဓိပ္ပာယ်ကိုဖော်ပြပါဆိုရင်ဒါလေးကိုဒီနှစ်ချက်ကိုဖြေရပါမှာအဲ့တော့ဖြေတာနံပါတ်1ကပါရဲ့လေစိတ်နိုင်မှီတွေစိတ်ကိုချေလေတော့သဘောတရား
နံပါတ်2ကပါလေဧကုတ်ပါရာစသောလက္ခဏာ4ပါးနှင့်ပြည့်စုံ၍စိတ်၌ရှင်လျက်ဖြစ်ကြသောဒွိပညာသား52ပါးသောဓမ္မသဘောတရားဒါဆိုရင်စိတ်ကုန်ပြီးပြီးတော့စိတ်ကိုချိန်လဲသဘောတရားဘာလို့ခေါ်ပါလဲရှင်ဘာမရှိများစိတ်တသိမ့်လို့ခေါ်ပါတယ်မှန်ပါတယ်နောက်တစ်ခုကြတော့စိတ်တသိမ့်မှာလက္ခဏာဘယ်နှပါးရှိပါလဲ4ပါးနောက်တစ်ခါကြတော့အဲ့လက္ခဏာ4ပါးဘာတွေပါလဲလို့ပြောလို့ရှင်ဓမ္မမရှိများဒီမှာလက္ခဏာ4ပါးကြတော့ကျွန်တော်တို့ပထမဆုံးသူရဲ့အတုံချုပ်ကလေးကိုအရင်မှတ်လိုက်မယ်နော်အတုံချုပ်ကလေးခဏလေးမှတ်တော့လွယ်မှတ်ပါမယ်ဖြင်းချုံမိအာဒါလေးမှတ်ထားပြီဆိုကျွန်တော်တို့ရပါပြီနော်ပြီးခဲ့တဲ့ဘက်ကလည်းအတူတူကကြက်ပြီးဖြစ်ပါတယ်ဖြစ်ဆိုတော့ပါလေဖြစ်တာစိတ်နဲ့အတူဖြစ်တယ်အတူဆိုတော့အတူကဧကဖြစ်တာကဥပါရနှစ်ခုပေါင်းလိုက်တော့ဧကဥပါရစိတ်နဲ့အတူဖြစ်ခြင်းချုပ်ဆိုတော့ပါလေစိတ်နဲ့အတူချုပ်ခြင်းအဲ့တော့အတူကဧကချုပ်တာကနိရောဓပေါင်းလိုက်တော့ဧကနိရောဓစိတ်နဲ့အတူချုပ်ခြင်းနောက်တစ်ခုကပါပါလေရှင်မိမိဆိုတာမိယာတူတယ်အဲ့တော့မိယာတူရဲဆိုတာဘယ်လိုလဲမိယာတူတာလဲစိတ်နဲ့မိယာတူတယ်အဲ့တော့မိယာတူတာကိုဧကမိယာကိုဝတ္ထုဆိုတော့ဧကဝတ္ထုကစိတ်နဲ့မိယာတူခြင်းနောက်ဆုံးတစ်ခုကပါပါလေရှင်အာဟုတ်ပါရဲ့အာအာဆိုတာပါလေအာယုံဘယ်လိုလဲအာယုံတူတယ်ဘယ်လိုလဲတူတာလဲစိတ်နဲ့အောင်တူတယ်တူတာဧကအာယုံကိုအလမနာပေါင်းလိုက်တော့ဧကလမ္ပနာစိတ်နဲ့အာယုံတူခြင်းဆိုပြီးတော့စေတိလက္ခဏာ၄ပါးဘာမစီများပြောခဲ့ပြီးပါပြီအမှတ်သားဆိုရင်လည်းဘာဖြစ်လဲလက္ခဏာဝင်မိတာပါပဲအဲ့တော့လက္ခဏာဆိုတာပါဠိလိုအမှတ်သားဆိုတာကမြန်မာလိုပါရှင်နောက်တစ်ခါကျတော့ကျွန်တော်တို့အင်္ဂါနော်အင်္ဂါဆိုတာအစိတ်အပိုင်းအဲ့တော့အစိတ်အပိုင်းကိုမင်းရင်လည်းဒီလေးခုကိုအဲ့တော့စေတသိက်ရဲ့အစိတ်အပိုင်းများကိုဖော်ပြပါဆိုလို့ရှိရင်လည်းဒီလေးခုကိုဖော်ပြပါမယ်ဒီကလို့အင်္ဂါလို့အစိတ်ပိုင်းကိုမမေးပဲနဲ့အင်္ဂါလို့မေးရင်ဒီလေးချက်ကိုပဲဖော်ပြရပါမယ်။နောက်တစ်ခါပြောထားတဲ့ဓမ္မမရှင်များစိတ်ဆိုတာစိတ်တသိနဲ့ရှင်ပြီးဖြစ်တာစိတ်တသိဆိုတာစိတ်နဲ့ရှင်ပြီးဖြစ်တာဖြစ်တဲ့အတွက်ကြောင့်လို့တန်ပြောကလက္ခဏာ၄ပါးလို့မေးရင်လည်းဓမ္မမရှင်များဒီလေးချက်ကိုပဲဖြေရမှာဖြစ်ပါတယ်။နောက်တစ်ခါကျတော့စေတောယုတ်တလက္ခဏာနော်စိတ်နဲ့အတူရှင်ပြီးဖြစ်တဲ့လက္ခဏာ၄ပါးဆိုရင်လည်းဒီ၄ပါးကိုပဲဖြေရပါမှာဓမ္မမရှင်များနော်အဲ့နဲ့ပတ်သက်လို့မိကွန်းလေးတွေကအဲ့လေးမျိုးပါပဲရှင်ပြီးခဲ့တဲ့ဘက်ကလည်းပြောပြပါပြီတစ်ခါတော့ပြန်ပူဇော်ရမယ်စေတသိက်လက္ခဏာ၄ပါးသို့မဟုတ်စေတသိက်အင်္ဂါ၄ပါးသို့မဟုတ်တန်ပြောကလက္ခဏာ၄ပါးသို့မဟုတ်စေတောယုတ်တလက္ခဏာ၄ပါးဆိုသည်မှာဓမ္မရှင်များအတူလေးပူဇော်ရမယ်ဖြစ်ချုပ်မိအာနော်ဖြစ်ဆိုတာစိတ်နဲ့ဧကုတ်ပါရာစိတ်နဲ့အတူဖြစ်ခြင်းချုပ်ဧကနိယောရာစိတ်နဲ့အတူချုပ်ခြင်းမိဧကဝုထုကစိတ်နဲ့မိယာတူခြင်းအာဧကလမ္မနာစိတ်နဲ့အာယုတူခြင်းဒါဆိုရင်တော်မမရှင်များစေတသိက်နဲ့စေတသိက်လက္ခဏာ၄ပါးတော်မမရှင်များရပြီနော်အဲ့ဒါကိုလည်းတော်မမရှင်များဘေးမှာကျဲကျဲလို့တော်မမရှင်များပြောထားပြီးဖြစ်ပါတယ်နော်တော်မမရှင်များအဲ့ဒါကိုရအောင်ကြက်ထားမှာဖြစ်ပါတယ်အခုလောက်ဆိုတော်မမရှင်များရပါပြီသုံးပတ်လုံးတော်မမရှင်များအတူတူပေါ့နော်ပတ်စင်တော်မမရှင်များအတူတူပူဇော်တာဆိုရင်အခုလောက်ဆိုတော်မမရှင်များရပါပြီနော်ဒီနောက်တစ်ခါအဲ့ဒါပြီးပါရင်စေတသိက်ရဲ့အသေးပဲနောက်စေတသိက်ရဲ့လက္ခဏာပြီးတော့အစုနောက်ဆိုရင်စေတသိက်မှာစေတသိက်ဆိုတာစိတ်နဲ့ရှင်ပြီးတော့ဖြစ်တယ်စိတ်နဲ့ရှင်ပြီးဖြစ်တဲ့စေတသိက်အရေအတွက်ဘယ်လောက်ရှိပါလဲရှင်ဒီမှာလေဒီပညာသား52ပါးလို့ပြောထားတယ်နော်ဘာမှမရှိဘူးအဲ့တော့52ကကဏ္ဍနဲ့ပြောတာပါပါဠိလိုပြောရင်ဒီပညာသားအဲ့တော့ဒီပညာသားဆိုတာဘာပါလဲရှင်52ပါးမှန်ပါတယ်ရှင်အဲ့တော့အဲ့52ပါးမှာသူ့မှာကိုယ်ပိုင်သဘောသားသဘောလက္ခဏာရှိပါတယ်အဲ့တော့52ပါးကိုကျွန်တော်တို့အုပ်စုဖွဲ့မယ်အုပ်စုလို့လည်းခေါ်တယ်နောက်ဘာလို့ခေါ်ပါသေးလဲအစုမှန်ပါတယ်နောက်တစ်ခုဘာလို့ခေါ်ပါသေးလဲယာတိယာတိလို့ခေါ်ရင်ခေါ်မခေါ်ရင်ယာတိเนาะအဲ့တော့ကျွန်တော်တို့က၄မျိုးရှိပါတယ်အုပ်စုသို့မဟုတ်အစုသို့မဟုတ်ယာတိသို့မဟုတ်ယာတိလို့မေးရင်အနောက်ခုပြမယ်၃ခုပါဘာကြီးပါလဲရှင်တစ်ကအညာတမန်စီတသိ13ပါဘာဘာဒီနှစ်ကဘာပါလဲအာကုတုစေတသိက်14ပါးသုံးကဘာပါလဲသောဘနာစေတသိက်25ပါးပေါင်းလိုက်တော့ဘယ်လောက်ရပါလဲစေတသိက်52ပါးပြင်ရပါတယ်ဒါဆိုရင်အစုတို့မို့ญาတိတို့မို့ญาတိတို့မို့အုပ်စုဆိုတာဘယ်နှပါးဘယ်နှစုလဲ3စုဆိုဒီမှာအညာတမန်စေတသိက်13ပါးအာကုတုစေတသိက်14ပါးသောဘနာစေတသိက်25ပါးပေါင်းစေတသိက်52ပါးဒါဆို3ချက်ရောက်ပါပြီဘာမစွေညာစေတသိက်ရဲ့ပတ်သက်လို့စေတသိက်မိဘုံစေတသိက်ရဲ့လက္ခဏာစေတသိက်အစုပြရခါကြတော့ကျွန်တော်တို့အဲ့အစုတွေကိုခွဲပြီးတော့ကျွန်တော်တို့ပူဇော်ပါမယ်နံပါတ်1အစုကဘာလဲအညာတမန်စေတသိက်စု13ပါးเนาะ13ပါးကိုကျွန်တော်တို့အုပ်စုနောက်အနှစ်ခုခွဲလို့ရပါလေရှင်2စုဆိုတော့ဘာအစုတွေပါလဲကာကြီးရပါလေတာဝစိတ်တာတာနာစေတသိက်9ပါး
Kaluya Babale, again, say the day, Chauba. Okay, Tawa say that, Tana say the day, Konabasa Babale, Tawa so alone, so no, say that, say don't it, are not near and shin to it today. Say Alunation, say Alun Konabashi, I don't want to say Yashin. Okay, she said good, Yanis said about my marriage. She said good, Yanis said, well, say don't it, you say the day, Konabalun Shin, two machine nine door, say Sura, Mishiva, who it has a very valation. Hatta, Widena. Tenya, Sidana, Egegada, Zivitin, Menetikara. Once you are no, figure about it to Jabu by his party. Narukata, Narkua Valley, a case is the day Chapa, a case of Valley, Job Jum Jum, Job Jum Yoshina, Panaba Valley, Chapa. By the nation, we de, we Sara, a Timauka, we rea, the D, Santa, Udi, say Alunation, a domestic say Alunero Dua, machine. Say Alunema, or the two did the two, your permission. Do the bear Usurema, Mulumation, any other man said that they sat on my Usurema, any other man's were ballet, I said that they ballet, no ballo called the nation, the payas at the day, the payas at the days of Babale. Dobana, a dobana sitting in Rolagal, dobana sitting in Lagal, Shinai Sassan, and two ballo called it, any other man said the day, a dobana said that they penabashi ballet, those are Bari Valation. Akudose, Sanabaye, Ahese, Sashipai, Bounded of Navale, Tose, Say Bound of Lausi Valation, a change that go, a day day and a set of bar. Every day and if your Tose and Nurid of Lauja Malation, as a go, who's at the bar, Arabasi, Pasi Lukavale, Tobanase, a day as a go, a day goes at the bar, those say dinner on the gal, Tobanase dinner go, Adobanase dinner, Shin and Sustan and Palukavale, in your domain, say the day, Satumba. That's why Kuni, Chavia, through the Babide. ဒီပါစိတ်တင်နေဆက်တော်မယ်ဆိုလို့ရှိရင်စိတ်ရှိသက်ကိုတရားနဲ့ဆက်တရားနဲ့ဆက်တော်မှာအဲ့တော့ခုနှစ်ကကြတော့ခုနှစ်လို့ခေါ်ရတော့သဝစိတ်တာတာနာစိတ်တိတ်ကတော့စိတ်အားလုံးနဲ့ဆက်ဆံမယ်ပကင်းစိတ်တိတ်၆ပါးတော့သူပကင်းဆိုတဲ့နာမည်အတိုင်းပဲဖြစ်နေဟိုတချို့ဒီတချို့ရောရောပြင်းပြင်းမျိုးရှင်းပါမယ်ဒါပြည့်ရဲ့ပကတော်ဘာမှမရှိနေအကျိုးပြုဆောင်ပြီးတာနော်တေကလည်းပထမဥစုဖြစ်တဲ
ါလေဝေဆိုတာဝေဒနာဝေဒနာဆိုပါလေခံစားခြင်းတဘောမှန်ပါတယ်ရှင်သင်ဆိုတာပါပါလေသင်ညာဥပ္ပေပါဒါတော့လေရှင်အာယုံကိုမှတ်သားရင်ဒီရှင်မှာအာယုံလေးထည့်မယ်နော်အာယုံကိုတွေးကြည့်ခြင်းအာယုံကိုခံစားခြင်းအာယုံရတာကိုခံစားခြင်းနောက်ပြီးတော့အာယုံကိုမှတ်သားခြင်းစီဆိုတာပါလေသူ့ရဲ့အတူလေးကတိုက်တွန်းမယ်နှိုးဆော်မယ်သူကစေတနာဆိုတာကသူ့ကိုယ်တိုင်ပါလေသူ့ရဲ့ကိစ္စကိုဆောင်ရွက်မယ်နောက်ပြီးတော့သူ့နဲ့ရှင်ပဲတရားတွေကိုလည်းပါဖြစ်တယ်ဆိုင်ရာကိစ္စမှာဒီလိုကြဖို့တိုက်တွန်းတိုးဆောင်ရတဲ့ဘောအဲ့ဒါဆိုရင်ကျမတို့အရှိပူဇော်ရမယ်စေစေတနာမိမိကိုယ်တိုင်မိမိကိစ္စကိုဆောင်ရွက်ရင်ဆိုင်ရှင်ဘက်တရားတို့ကိုလည်းဆိုင်ရန်ကိစ္စများ၌ပြုလုပ်ကြရန်တိုက်တွန်းနှိုးဆော်ခြင်းတဘောဒါဆိုရင်စေတနာဆိုရင်ဓမ္မမစ်စီများတိုက်တွန်းနှိုးဆော်တဲ့သကလုံးလေးပါရင်စေတနာပါအေဆိုတာကဘာပါလဲရှင်ဧကဂရာမှန်ပါတယ်ဧကဂရာဆိုရင်ဓမ္မမစ်စီများသကလုံးလေးပါပါမယ်ရှင်တည်တတ်ခြင်းတည်ကြည်ခြင်းဟုတ်ကဲ့အဲ့တော့ဧကဂရာဆိုတာဧကဆိုတာတခုတည်းတော့ဧကဂရာဆိုတာအာယုတခုတည်းရအာယုမှာတည်တန်ခြင်းတည်ခြင်းတဘောဘာလို့ခေါ်ပါလဲဧကဂရာမှန်ပါတယ်ရှင်ဒီဒီဆိုလို့ရှိရင်ဓမ္မမစ်စေများပါလေသူ့ရဲ့အရှေ့ကဇီဝိတိန်ဒရီဇီဝိတိန်ဒရီစစ်တသိက်ကသူ့ရဲ့ဆက်လုံးလေးရပါလေဆိုအတူဆက်လုံးတွေကစောင့်ရှောက်တာเนาะစောင့်ရှောက်ခြင်းသူ့နည်းရှင်ဘက်စိတ်စစ်တသိက်တွေကိုစောင့်ရှောက်တဲ့သဘောပါလို့ခေါ်လေဇီဝိတိန်ဒရီမှန်ပါတယ်ရှင်နောက်တစ်ခုကပါပါလေမနမနဆိုတာကလေမနတိကာရာသူ့ကပါလေနှလုံးသွင်းပါဓမ္မနှလုံးသွင်းလာတယ်စိတ်မှာအာယုံပေါ်လာအောင်နှလုံးသွင်းခြင်းသဘောပါလို့ခေါ်လေမနတိကာရာဒါပြီးခဲ့တဲ့တစ်ခါကဓမ္မမစ်စုံနဲ့အတူတူကုသောပြကြเนาะဒါအတူလေးဓမ္မမစ်စုံနဲ့အတူတူထပ်ပြီးတော့နှွေးပြကြဖြစ်ပါလေနောက်တစ်ခုကပါပါလေဆိုရင်ပကိစေတသိက်6ပါပကိစေတသိက်ဆိုတာပါလေရောပြွမြွရောပြွမြွရှင်နေဘယ်ဘယ်စိတ်တင်နေလဲဆိုရင်စိတ်89 120တပါတော့စိတ်တနည်းအားဖြင့်အာတောပနာစိတ်30တောပနာစိတ်59 90တပါတော့ ਨੇ ရောပြွမြွရောပြွမြွရှင်တာရှင်နာမလို့ကျမတို့ဘာလို့ခေါ်ရလဲပ
again လို့ခေါ်တယ်စေတသိက်ပဲနဲ့ပါလဲရှင်6ပါဟုတ်ကဲ့အတူလေးဟိုမှာအရှိပူဇော်ပြီအခုအတူလေးပူဇော်ကြည့်ပါမယ် we sa adi we be sanda နော်ဟုတ်ကဲ့ we ဆိုပါလဲ we တဲ့ we တဲ့ဆိုပါလဲအံပြုတ်တရားတို့ကိုအံကိုတင်ပေးခြင်းတပေါ်တင်နော်တင်ပေးတာအာယုံကိုတင်ပေးတာပါလဲ we တဲ့စာဆိုပါလဲ we sa ra we tha ra ဆိုပါပါတုံးတက်တာအတူကတုံးတက်တာအရှိရကြတော့အံကိုတုံးတက်ခြင်းပြပြစုံလို့ထပ်ရေးခြင်းပဲဆိုလို့ရှိရင်ထပ်ရွေထပ်ရွေယူခြင်းတဘောလို့ဓမ္မမစ္စမြတ်ထပ်ရေးလို့ရပါတယ်နောက်တစ်ခုကပါလေအဒီအဒီဆိုတာပါလေသူ့ရဲ့အရှင်ကအဒီမောက်ခသူ့ရဲ့အဒီပဲအတူလေးအောင်ဆုံးဖြတ်ဘာလို့ဆုံးဖြတ်တာလဲရှင်အာယုံကိုဆုံးဖြတ်ချက်ချတာအဲ့ဒီအဒီမောက်ခရဲ့ဆုံးဖြတ်ချက်ချခြင်းဒီခိုင်မာသောဆုံးဖြတ်ချက်ချခြင်းမှာသူဒီသောပနနဲ့လည်းရှင်ရှင်အာသောပနစိတ်နဲ့ပဲရှင်ရင်သူ့ရဲ့ဆုံးဖြတ်ချက်ဒီကုသိုလ်မှာအကုသိုလ်မှာပါပဲလေခိုင်ကမာမှာဆုံးဖြတ်ချက်ချတဲ့ဘောပါရှင်အခုကပါလေဝီဆိုတာပါလေဝီရိယနော်ဝီရိယသူရဲ့အစာသားအတူလေးကပါလေထောက်ပံ့တာနော်ဝီရိယဆိုတာပါလေတံပြုတ်တရားတို့ကိုထောက်ပံ့ခိုင်စေခြင်းတဘောတဲ့နောက်တစ်ခုကပါပါလေရှင်ပီပီတိဆိုတာပါပါလေရှင်ပီတိဆိုတာသူရဲ့အဒီပဲအတူလေးကနှစ်သက်ဘောင်းနှစ်သက်တာလေအာယုံကိုနှစ်သက်တာကိုဘာလို့ခေါ်လဲပီတိမှန်ပါလေရှင်နောက်တစ်ခုကပါပါလေစန္ဒစန္ဒတော့စန္ဒပါပဲရှင်စန္ဒကလိုလာရဘာလို့လိုလာရလဲရှင်အောင်ကိုလိုလာတောင့်တခြင်းတဘောကိုစန္ဒလို့ခေါ်ပါတယ်ဘာမစ်စင်ရရုပ်ဆောင်တော့ပြီးခဲ့တဲ့ဘက်ကလည်းဘာမစ်စင်ရနဲ့အတူတူပူဇော်ပြီးဖြစ်ပါတယ်အဲနောက်ပြီးခဲ့တဲ့ဘက်ကဓမ္မမစ်စင်ရကိုဒါလေးဓမ္မမစ်စင်ရအတူတူတက်ပြီးပြီနော်ဒီနေ့ဒါအသေးပြန်နဲ့တို့ကအတူတူပူဇော်ပါမယ်နောက်တစ်ခုကပါလေဆိုအကုသိုလ်စေတသိက်14ပါပထမအုပ်စုကအညာတမန်စေတသိက်က73ပါဒုတိယအုပ်စုကဘာပါလဲအကုသိုလ်စေတသိက်14ပါအကုသိုလ်စေ14ပါမှာဆိုရင်အုပ်စုဘယ်နဲ့စုခွဲထားပါလဲ4စုပါဂဏန်းနဲ့ပြောမယ်ဆိုရင်ဘာပါလဲ4 3 4 3ပထမ4ဒီဘာလဲဆိုရင်တပ္ပဒီစာလေးကိုပြောပါမယ်နော်တပ္ပအပေါင်းပထမအကုသလနော်အဲကျွန်တော်တို့အလေးကိုဖြောက်ချင်တယ်ဆိုရင်အရှိမရေးချလေးဖြစ်သွားတော့ဘာဖြစ်သွားလဲတပ္ပကုသလနော်ဒီဟာလေးကဒီမှာပါတဘာကုတလာသာရဏလို့ပူဇော်ပါမယ်တဘာလို့ပြောလို့မရပါဘူးတဘာဆိုအလုံးစုံတော့နော်ကုတလာဆိုတော့ကုတူနော်အလုံးစုံတော့ကုတူတို့နဲ့ရှင်တယ်မဟုတ်ပါဘူးရှင်အလုံးစုံတော့ဘာကြီးနဲ့အကုတူအဲ့တော့ကျမတို့အောက်ကိုဖြောက်ချင်တော့ဒီမှာပါဗာလေးထည့်လေရေးချဒီမှာတော့ကတဘာနော်ဒီမှာကြတော့တဘာအဲ့လေးကိုသတိထားပါမယ်တဘာမစင်ရရှင်ဟုတ်ကဲ့ပါတဘာကုတလာသာရဏတို့မဟုတ် most of စေတသိက်၄ပါအဲ့တော့တဘာကုတလာသာရဏဆိုတာအလုံးစုံတော့အကုသိုလ်စေတသိက်တို့နဲ့ရှင်နံရဲ့စေတသိက်တဲ့နော်အဲ့တော့ဒီစေတသိက်ကဘယ်နှပါလဲ4ပါရှိလို့စတုဘသူကဥဆောင်လဲမောဟဥဆောင်လို့ကျမတို့နောက်တနည်းပါလို့ခေါ်သေးတယ် most of စေတသိက်4ပါလို့လည်းခေါ်ပါတယ်အဲ့တော့ဒီအရာပါပါလဲမောဟာအိရိကာအနုတ္တပဥဒိစနော်အဲပြီးခဲ့တဲ့ဘက်ကလည်းပူဇော်ပြီးသွားပြီနော်နောက်တစ်ခုကပါပါလဲရှင်လောဘဥဆောင်တော့စေတသိက်ဘယ်နှပါလဲ3ပါဒါကြောင့်မလို့လော3စေတသိက်3ပါဘာတွေပါလဲရှင်လောဘဒိဋ္ဌိမာနနော်နောက်တစ်ခုကပါလဲနောက်4တစ်ခုကပါလဲဆို4ဆိုတော့စတုပ်ပေါ့နော်တပါးမစင်ညာနောက်တစ်ခါကျတော့ဘာဥဆောင်လဲဒေါသဥဆောင်တဲ့တကြောင့်မလို့ဒေါအဲ့တော့ဒေါစတုပ်စေတသိက်4ပါဥဆောင်တာဒေါသမလို့ဒေါသဧတာမစ္စရိယကကုသနော်နောက်တစ်ခုကကျတော့3ဆိုတော့တပါးမစင်ညာ3ဆိုတာပါသွားပြီနော်အဲဆုံးဘာလို့ဆုံးလဲဆိုရင်ကျမတို့အကုသိုလ်စိတ်14ပါးထဲမှာဒီစိတ်သိသုံးပါးနောက်ဆုံးမလို့သူ့ကိုဆုံးအဲ့တော့ဆုံး3စိတ်သိသုံးပါးပါးပါလဲရှင်ဌီနာမေတ္တာဝီဇိကိစ္စနော်ဒါဆိုရင်အကုသိုလ်စိတ်သိဘယ်နှပါးရှိပါလဲရှင်14ပါးဒုတိယအုပ်စုဖြစ်တဲ့အကုသိုလ်စိတ်သိကဘယ်နှပါးပါလဲ14ပါး4 3 4 3ဒါကကျမတို့အရှိပူဇော်ဒါလေးအတူပူဇော်ကြည့်မယ်နော်အတူနဲ့အရှင်နဲ့ကျမတွဲပေးထားပါတယ်ရှင်ဟုတ်ကဲ့ပူဇော်ကြည့်ပါမယ်နော်တပ္ပနော်ရေးချလေးဓမ္မမစ်ဆွေကဂရုစိုက်ပြီးရေးပါမယ်ရှင်တပ္ပလို့မရပါဘူးဘာလို့ရေးရပါမလဲတပ္ပလို့ရေးရပါမယ်တပ္ပကုတလသာရဏဒုမဟု most of စေတသိက်၄ပါးသူတို့ဒီအဲ့ဒီ၄ပါးဒီပါဖြစ်နေအကုသိုလ်စိတ်ဖြစ်တိုင်းအမြဲပါအကုသိုလ်စိတ်ဘယ်နှပါးရှိပါလဲ12ပါးလုံးနဲ့သူတို့ရှင်းပါတယ်ဒီ၄ပါးဆိုတော့သူတို့မရှင်းတဲ့အကုသိုလ်စိတ်ဆိုတာမရှိပါဘူးတဲ့နော်ဓမ္မမစ်ဆွေအဲ့ဆိုနံပါတ်1ကပါလေမောဟမောဟကိုကျမတို့ကအတူလေးမောလို့ပူဇော်ပါတယ်ပြီးတော့ပါလေမောဟဆိုတာပါလေဖုံးကွယ်ရာဘာလို့ဖုံးကွယ်လဲဆိုရင်အာယုရသဘောအမှန်ပြီးတော့အရှိပူဇော်မယ်နော်နောက်တစ်ခုကပါလေအာယုရိကကျမတို့အတူလေးရအဟိလို့ပူဇော်မယ်ပြီးတော့သူကပါလေမရှက်တာနော်ဟိုမှာအရှိပူဇော်ပေးပါမယ်ဒါအတူလေးပါနော်နောက်တစ်ခုကပါလေအနုတ္တပနော်အနုတ္တပကအာရဲ့သွေးထုတ်နားငယ်ရေးချတောင်းမှုနေနော်အဲ့ဒါဆိုလို့ရှိရင်
ူအနုတပလို့ပူဇော်မယ်တဝေထိုးရဲ့ရေးချိုင်အသက်ကလေးဒီပုံမှာနှလုံးစုံအပေါ်အသက်ကလေးတင်နေနော်တမဆင်ပါအသက်ကလေးတင်နေဆိုတော့တဝေထိုးရဲ့ရေးချိုင်အသက်ရဲ့ဆိုတော့ကျွန်တော်တို့ကဝါဆွဲလို့ပူဇော်ပါတယ်အဲ့ဒါကြောင့်မို့တဝေထိုးနဲ့ရေးချာနေရမှာဝါဆွဲလေးထည့်တဲ့အခါကျတော့နာငယ်ဝါဆွဲတောင်းတန်းနုနော်အနုတောင်းမွေးပတတအနုတ္တအစာရပါအနုတ္တပါလို့ပူဇော်ပါတယ်ရှင်အဲ့ဒါအတူလေးကနောက်နောက်လို့ရေးထားတယ်နော်နောက်တစ်ခုကပါလေဥဒိစ္စဥဒိစ္စဆိုတာပါလေဆိုလို့ရှိရင်ပြန်လွင်တာအာနော်ဒီကအတူလေးပါရှင်ဥလေးနဲ့ဓာတ်လေးနဲ့ပေါက်တာနော်ဥဒိစ္စနော်ကျမတို့ဒီအခရာဥကိုအတချမ်းဝင်နဲ့ပေါက်မယ်ဆိုအတချမ်းဒါယတာဥဒေါထာရေးစတဲ့ဒီဥဒိစ္စလို့ရင်းစားဥဒိစ္စနော်ဥဒိစ္စဆိုတာပါလေပြန်လွင်ခြင်းတဘောတယ်အဲ့ဒါကိုအရှိယဒီနိုင်မှာကြည့်ပါမယ်နော်အဆိုရင်ကျမတို့ကြည့်ပါမယ်နော်ဗမာမင်းကျမဒါခုနကတော့ဒီမှာအတူပူဇော်ပြတာအခုဒီမှာအရှိပူဇော်မယ်နော်ဒါဆိုရင်ဗမာမင်းစင်များအခုတို့စစ်တိတ်ကိုခုမှအတူပူဇော်ရယ်နော်အခုအရှိပူဇော်ရမယ်ရှင်ဟုတ်ကဲ့ပါကျမတို့အစုမှာဆိုလို့ရှိရင်၃စုတည်းကဒါဒုတိယအစုပေါ့နော်ပထမအစုကဘာပါလဲရှင်ဗမာမင်းစင်များအညာတမန်စစ်တိတ်ဘယ်နှစ်ပါပါလဲ၃ပါအစုပြီးသွားပြီနော်အခုဒုတိယပါလဲအခုတို့စစ်တိတ်14ပါဟုတ်ကဲ့ပါဒါဆိုရင်အခုတို့စစ်တိတ်ဆိုတာဘာလဲဆိုတဲ့အတိပယ်လေးပူဇော်ရမယ်မလိမ္မာအောင်မကောင်းအောင်အပြည့်ရှိအောင်ထင်လည်တော့စေတသိက်ကိုမလို့ခေါ်လေအာဟုတုစေတသိက်လေးခေါ်ပါရဲ့နောက်တစ်ခါပူဇော်ရမယ်ဓမ္မမစ်စင်များရှင်မလိမ္မာအောင်မကောင်းအောင်အပြည့်ရှိအောင်ထင်လည်တော့စေတသိက်ကိုမလို့ခေါ်ပါလေအာဟုတုစေတသိက်လို့ခေါ်ပါရဲ့ဘယ်နှပါးပါလဲရှင်14ပါ14ပါကိုကျမတို့အုစုပရင်စုခွဲပါတယ်4စုခုနကတော့အတူပူဇော်ခဲ့နော်4 3 4 3ဒါဆိုပထမ4ကိုကျမတို့ပူဇော်ပါမယ်ပထမ4ကပါလဲကာကြီးတပါကုတလားတရဏစေတသိက်အလုံးစုံသောအကုသိုလ်စိတ်တုံးရှင်နိုင်သောစေတသိက်တဲ့အဲ့တော့ဗာလဲဆိုအလုံးစုံသောဆိုတော့တဘာကုတလနော်တဘာကုတလဆိုတော့အလုံးစုံသောအကုသိုလ်စိတ်တုံးနှင့်တရဏရှင်နိုင်ဆက်ဆံနိုင်သောစေတသိက်ကိုဗာလို့ခေါ်လဲဆိုရင်တဘာကုတလတရဏစေတသိက်လို့ခေါ်ပါတယ်တဲ့လုံးမဟုတ်သူ့ကိုဗာလို့ခေါ်လဲမောစတုတ်စေတသိက်၄ပါစတုတ်ဆိုတာ၄မောဆိုတာမောကဥဆောင်လို့အဲ့တော့မောကဥဆောင်တဲ့စေတသိက်၄ပါကျွန်တော်တို့ပူဇော်ပါမယ်ရှင်မတ်တေမောဟာအဝိဇ္ဇာလို့လည်းခေါ်ပါတယ်တဲ့။ဘာမရှိများရောအဝိဇ္ဇာအမြင်ရသောစေတသိက်လို့မြင်ရင်မောဟကိုဖြစ်ရမှာပါ။ဒါဖြင့်မောဟရဲ့အဓိပ္ပာယ်ကလေခုနကတော့ကျွန်တော်တို့ဖုံးကွယ်ခြင်းလို့ဓမ္မမရှိများကိုပြောခဲ့တယ်နော်။ဥမာတော့အတူလေးပူဇော်ခဲ့တယ်။အဲ့တော့ဖုံးကွယ်ခြင်းဓမ္မမရှိများစာအုပ်ကစာမျက်နှာက54မှာပါရှင်။54မှာနံပါတ်1ကဖုံးကွယ်ခြင်းဆိုတာလေးကိုဓမ္မမရှိများ highlight ထားပေးပါရှင်။နံပါတ်1ကအာရီကမကောင်းမှုဒုစရိုက်မှာရှက်ချင်းသဘောဆိုမရှက်ချင်းကိုအိုက်လက်ကလေးတာပေးပါရှင်နောက်တစ်ခုကအနုတ္တပအနုတ္တပကမကောင်းမှုဒုစရိုက်မှာမရှက်ချင်းသဘောမကြောက်ချင်းသဘောနော်မကြောက်ချင်းဆိုတော့မကြောက်ချင်းကိုအိုက်လက်ကလေးတာထားပါရှင်နောက်တစ်ခုကပါလေဥဒိစ္စပြန့်လွင့်ခြင်းသဘောနော်အပြန့်လွင့်ခြင်းသဘောဆိုကျမတို့ကပါလေးကိုလိုင်းတာမယ်ဆိုရင်ပြန့်လွင့်ခြင်းကိုလိုင်းတာပါမယ်ဒါဆိုရင်ကျမတို့အဲ့ဒါလေးအတူတူပူဇော်ပါမယ်နော်မောဟအဝိဇ္ဇာအာယုန်ဤသဘောအမှန်ကိုဖုံးကွယ်ခြင်းသဘောအဲ့တော့ကျမတို့အတော်လေးကပါလေဖုံးကွယ်ခြင်းဘာကိုဖုံးကွယ်ရလဲအာယုံရဲ့သဘောအမှန်ကိုဖုံးကွယ်ခြင်းသဘောနော်နောက်တစ်ခါပူဇော်ရမယ်မောဟအဝိဇ္ဇာအာယုံဤသဘောအမှန်ကိုဖုံးကွယ်ခြင်းသဘောနောက်တစ်ခါပူဇော်ရမယ်မောဟအဝိဇ္ဇာဖုံးကွယ်ခြင်းဘာကိုဖုံးကွယ်ရလဲအာယုံဤသဘောအမှန်ကိုဖုံးကွယ်ခြင်းသဘောနောက်တစ်ခုကပါလေရှင်အာဟိရိကအာဟိရိကဆိုတာမရှက်ခြင်းဘာကိုမရှက်မရှက်တာလေမကောင်းမှုဒုစရိုက်မှာမရှက်ခြင်းသဘောနောက်တစ်ခါပူဇော်ရမယ်အာယူရိကဆိုပါလေမရှက်ခြင်းဘာလို့မရှက်တာလဲမကောင်းမှုဒုစရိုက်ကမရှက်တဲ့သဘောဘာလို့ခေါ်လဲအာယူရိကနောက်တစ်ခုကဘာပါလဲရှင်အနုတ္တပနော်အနုတ္တပအနုတ္တပပါလေအတူလေးရမကြောက်ခြင်းဘာလို့မကြောက်တော့ပါလဲရှင်မကောင်းမှုဒုစရိုက်ကနေပြီးတော့မကြောက်ခြင်းသဘောဘာလို့ခေါ်လဲအနုတ္တပနောက်တစ်ခါပူဇော်ရမယ်ရှင်အနုတ္တပဆိုတာမကြောက်ချင်းဘာမကြောက်တာလဲမကောင်းမှုဒုစရိုက်များမကြောက်ချင်းသဘောနောက်တစ်ခုကပါလေဥဒိစ္စဥဒိစ္စပါဆိုတာပါလေအတူလေးရပြန်လွင်ခြင်းအဲ့တော့ဥဒိစ္စရဲ့သဘောကပါလေပြန်လွင်ခြင်းသဘောဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့လေးခုပြန်ပူဇော်ရမယ်မောဟတဏှာဖြင့်အဝိဇ္ဇာအာရုံသဘောအမှန်ကိုဖုံးကွယ်ခြင်းအာရိကမရှက်ချင်းဘာမှမရှက်တာလဲမကောင်းမှုဒုစရိုက်ကရင်မရှက်တာအနုတ္တပပါလေမကြောက်တာဘာမှမကြောက်တာလဲမကောင်းမှုဒုစရိုက်ကနေပြီးတော့မကြောက်ချင်းသဘောနောက်တစ်ခုကဥဒိစ္စဥဒိစ္စဆိုတာဗာလေပြန်လွင်ခြင်းသဘောရပါပြီလားရှင်ရှင်ဒါဆိုရင်ねအာယုံရဲ့သဘောအမှန်ဖုံးကွယ်ရဆိုတာဒါဆိုလို့ရှင်သဘောအမှန်ကိုသူကဖုံးကွယ်ရဆိုတာအမှန်ကိုမသိဘူးအမှားကိုပဲသိတာကိုကျမတို့ကဘာလို့ခေါ်လဲ
အယုံရဲ့သဘောအမှန်ကိုဖုံးကွယ်ခြင်းလို့ပြောပါတယ်ဥပမာပြသမားမစ်စင်များရဲ့သူကဘာတွေမသိဘူးလဲဆိုလို့ရှိရင်နေဆာဒုက္ခအနတ္တဆိုတဲ့သဘောတရားတွေကိုမသိဘူးနေဆာဒုက္ခအနတ္တဆိုတဲ့သူကသဘောတရားတွေမကြည့်ဘူးနောက်ပြီးတော့ကုသူအကုသူဆိုတာတော့မသိဘူးเนาะအဲ့ဒါတွေကိုဖုံးကွယ်ထားတဲ့သဘောတရားကိုဘာလို့ခေါ်လဲသဘောအမှန်ကိုအယုံသဘောအမှန်ကိုဖုံးကွယ်ခြင်းလို့ခေါ်တယ်တကယ်တော့အကုသို့ကုသို့ဆိုတာရှိတယ်ဒါမဲ့အကုသို့ကုသို့ဆိုတာရှိတာကိုသူကဘာဖြစ်လဲမသိဘူးเนาะနောက်တစ်ခါကျတော့ကံနဲ့ကံရဲ့အကျိုးဆိုတာရှိတယ်ဒါမဲ့အဲ့ကံနဲ့ကံရဲ့အကျိုးတရားလည်းသူမသိဘူးအဲ့တော့အမှန်ကိုတကယ်ရှိရမယ်ကုသို့အကုသို့ရဲ့တရားကံရဲ့အကျိုးတရားတွေကိုသူကဘာဖြစ်လဲနောက်ပြီးတော့နိစ္စဒုက္ခအနတ္တဆိုတဲ့သဘောလက္ခဏာတွေအဲ့ဒါတွေကိုသူကမသိဘူးတဲ့အဲ့လိုမသိတဲ့သဘောတရားကိုဘာလို့ခေါ်လဲအာယုန်သဘောအမှန်ကိုဖုံးကွယ်ခြင်းသဘောတရားလို့ခေါ်တယ်နောက်တစ်ခုကအာယတိကဆိုတာမကောင်းမှုစိတ်ကမရှက်ချင်းတဘောအဲ့တော့မကောင်းမှုစိတ်ဆိုတာဘာလဲဆိုရင်နှုတ်အားဖြင့်မှန်မှန်ရင်ပြောတာနောက်ပြီးတော့မကောင်းမှုတွေပြောတာနောက်တစ်ခုကဘာလဲကာယကိုယ်ကာယအားဖြင့်မကောင်းမှုတွေပြုလုပ်တာအဲ့တော့ကိုယ်ကာယနဲ့မကောင်းမှုတွေပြုလုပ်တာကဘယ်နှပါလဲ၃ပါအဲ့ကိုယ်ကာယနဲ့ပြုလုပ်တာမကောင်းမှုတွေကဘာလဲဆိုလို့ရှိရင်တော့ဆိုရင်သူများပစ္စည်းကိုခိုးတာရေနောက်တစ်ခါကသူ့အသက်ကိုတက်တာရေသူများသားများကိုပြမားတာเนาะအဲ့ဒါဒီကာဒူးစရိုက်၃ပါးဝစီဒူးစရိုက်၄ပါးဆိုတာကမဟုတ်မမှန်တဲ့စကားကိုပြောတာရေနောက်ပြီးတော့ဂုံးတိုက်ချော့ပစ်ဂုံးတိုက်တဲ့စကားကိုပြောမယ်နောက်တစ်ခုကကျတော့ချော့ပစ်ဂုံးမဲ့ဂုံးတိုက်တဲ့စကားကိုပြောမယ်နောက်တစ်ခုကကျတော့ဘာဖြစ်လဲကျန်းတဲ့နေစကားကိုပြောမယ်နောက်တစ်ခုကကျတော့အဖြစ်လဲဆိုလို့ရှိရင်သူကအကျိုးမရှိအနှစ်မရှိတဲ့စကားတွေပြောကြတယ်အဲ့ဒါအဲ့လိုကားဒူးစရိုက်၃ပါးနဲ့ဝစီဒူးစရိုက်၄ပါးဆိုရယ်မကောင်းမှုဒူးစရိုက်တွေပြုတ်လောက်မှာမရှိတဲ့သဘောပါလို့ခေါ်လေအာရီကာတဲ့နော်အဲ့လိုအဲ့မကောင်းမှုဒူးစရိုက်တွေကိုပြုတ်လောက်မှာမကြောက်တဲ့သဘောကြောင့်ကြတော့ဘာလို့ခေါ်လဲအနုတ္တပလို့ခေါ်တယ်တဲ့နော်နောက်တစ်ခုကကြတာပါလေဥဒ္ဒစ္စဥဒ္ဒစ္စဆိုတာပြန့်လွင့်တဲ့သဘောအဲ့တော့ဓမ္မမစီများတရားထိုင်တဲ့ခါမှာပုံပြီးသိပါတယ်တရားထိုင်တဲ့ခါမှာကျမတို့ထိုင်နေအချိန်မှာဆိုလို့ရှိရင်ဘာဖြစ်လဲကျမတို့စိတ်တွေကပြင်းလွင်းနေเนาะဥမာဘာနဲ့သွားတူလဲဆိုလို့ရှိရင်ပြာပုံမျိုးဘဲလုံးချလိုက်တဲ့ခါမှာပြာရည်လွင့်သွားတယ်အဲ့သဘောမျိုးပါရှင်အဲ့ဒါကိုဘာလို့ခေါ်လဲအဲ့လိုပြင်းလွင်းတဲ့သဘောတရားကိုဘာလို့ခေါ်လဲဥဒ္ဒစ္စလို့ခေါ်ပါတယ်เนาะဟုတ်ဆရာဒါဆိုလို့ရှိရင်ဒီအကုသိုလ်စိတ်တတိ14ပါးတဲ့ကပထမအုပ်စုဖြစ်တဲ့မောစုတ်စိတ်တတိ4ပါးကိုပြန်ပူဇော်ရမယ်မောဟဆိုတာဘာလဲမောဟအမျိုးအပြည့်ဘာလို့ခေါ်တဲ့အဝိဇ္ဇာအာယုန်သဘောအမှန်ကိုဖုံးကွယ်ခြင်းသဘောဥပမာပြဓမ္မမိတ်ဆွေများရဲ့အညာဒေတာမှာနေရာကြီးဆိုလို့ရှိရင်အားလုံးကခန်းချောက်တယ်အဲ့တော့သူတို့ကမြင့်တွေကိုမြင်းတွေကိုအစာကျွေးတဲ့အခါမှာမြင်းနေရာသူကမြင့်စိမ့်စိမ့်ဆိုဆိုပဲသဘောကျတယ်ဒါပေမဲ့လို့နေရာကြီးကျတော့ချောက်နေပြီချောက်နေတဲ့အခါကျတော့မြင်းနေရာမဆောင်အဲ့တော့မြင်းရှင်နေရာဘာလို့လဲဆိုမြင်ကူရတယ်သူတို့ကဘာလဲဆိုလို့ရှိရင်ဒီမြင်းရဲ့မျက်စိမှာသူတို့အစိမ့်ရောင်လေးလာကြီးအစိမ့်ရောင်လေးပေါ့နော်အဲ့ဒါလေးကိုတက်ပေးတဲ့အခါကျတော့သူ့ရောပါပဲလေအဲ့မြင်းနေရကြည့်တဲ့အခါမြက်တရပါပဲလေမဝါပဲနဲ့စိမ့်နေအဲ့တော့သူ့ပါလေအားရပါရစားကြတကယ်ကြောမြက်ကပါပဲလေဝါနေရသူတို့မျက်နှာအစိမ့်အဲ့လိုအာရုံရဲ့သဘောအမှန်ဖုံးကွယ်ခြင်းသဘောတရားကိုကျမတို့ဘာလို့ခေါ်လဲဆိုရင်မောဟလို့ခေါ်ပဲဒါကနော်ဒါကဥပမာလေးနဲ့ပြောတာပါနောက်တော့အာရိကမကောင်းမှုဒုစရိုက်ကမရှက်ခြင်းခုနကတော့ပြောတယ်ကာဒုစရိုက်၃ပါးဝစီဒုစရိုက်၄ပါးကနေပြီးမရှက်တဲ့သဘောတရားဘာလို့ခေါ်လဲအာရိကလို့ခေါ်ပါလေဥပမာဘာနဲ့တူလဲဆိုရင်ရွာဝက်နော်အဲရွာဝက်ဆိုတာကတဲ့အဲရွာဝက်ကသူကပါလေမစင်ကိုစားတယ်အဲ့တော့မစင်ကိုစားတယ်မစင်မှာလူးနေတယ်အဲ့တော့မစင်မှာစားပြီးမစင်ကိုစားရင်မစင်ကိုလူးနေတာကသူကအရှက်အကြောက်မရှိပဲရှက်ကြောက်ခြင်းမရှိဘူးနဲ့သူကစားတက်နေထိုင်တယ်အဲ့ဒီသဘောတရားကိုဘာလို့ခေါ်လဲဆိုရင်အဲ့ဒါအာရိကလို့ခေါ်ပါလေအဲ့ဒါဥပမာနော်အဲ့တော့ရွာဝက်ရဲ့ဥပမာနောက်တစ်ခုကပါလေအနုတ္တပမကောင်းမှုလူစရိုက်ကမရှက်ခြင်းသဘောဘာနဲ့တူလဲဆိုလို့ရှိရင်ကျွန်တော်ပိုးဖက်လန်ဘုရားနာဆိုကျမတို့ญาတိပြောင်းမှာမိเจ้าတွေမှာလက်ကတ်နေတဲ့ပိုးလေးတွေအဲ့ဒီပိုးလေးတွေကဒီမိเจ้าကိုလက်ကတ်လို့ရှင်တေးမယ်ဆိုတော့တိတယ်တိရင်နဲ့သူတို့ကဘာဖြစ်လဲအဲ့လိုမျိုးလက်ကတ်တယ်ကတ်တဲ့ခါကျတော့ဘာဖြစ်လဲသူတို့တွေတင်ကြတယ်နော်အဲ့ဒီဘုရားနာလေးတွေကအဲ့တော့ဘုရားနာလေးဥပမာနဲ့သူရဲ့စေတသိက်ကဘာလဲအနုတ္တပစေတသိက်ခုနကတော့ပြန့်လွင့်ခြင်းနဲ့သူရဲ့ဥပမာကတော့ဘာလဲဆိုရင်ပြာပုံမှာခဲကိုချလိုက်တယ်။ခဲချလိုက်ခါမှာပါလေ။ပြာတွေကလွင့်သွားတယ်။အဲ့ဒါဒီဥစေဥဒိစရဲ့သဘောပါတဲ့နော်။ဒါဆိုလို့ရှိရင်ကျမတို့အကုသိုလ်စိတ်တသိက်14ပါးတွေကကာကြီးအုပ်စုဖြစ်တဲ့မောစတုတ်စိတ်တသိက်4ပါးလို့ခေါ်တယ်။တောက်ပါကုလတာနာစိတ်တသိက်4ပါးရဲ့အဓိပ္ပာယ်နဲ့နော်4ပါးစလုံးကျမတို့ပူဇော်လို့ပြီးပါပြီ။နောက်တစ်ခုကဆိုလို့ရှိရင်ပါလဲဆိုရင်ခါခွေး။ခါခွေးကပါလဲဆိုလို့ရှိရင်လောတရီစိတ်တသိက်3ပါးနော်။လောတရီစိတ်တော့လောဘဥဆောင်နဲ့
တရိစွာ၃ပါးနော်လောဘဥဆောင်တဲ့စိတ်တသိက်၃ပါးဘာတွေပါလဲဆိုရင်လောဘဆိုတာနောက်တစ်မျိုးပါလို့ခေါ်လဲတဏ္ဍာရာကလောကီအာယုံကာမဂုဏ်တို့၌ကံကြီးတတ်မဲ့လိုချင်သည့်တဘောဘာပါလဲရှင်လောဘဆိုတာလောကီအာယုံကာမဂုဏ်တို့၌ကံကြီးတတ်မဲ့လိုချင်သည့်တဘောအဲ့လောကီအာယုံဆိုလောကီစိတ်ကဘယ်နှပါးရှိတယ်လို့ဆင်မြစိတ်ပိုင်းတွေသင်ခဲ့ပါတယ်ဘယ်နှပါးလဲဆိုရင်82ပါး82ပါးဆိုရင်ဘေးစိတ်တွေပါလေကာမစိတ်ပါမယ်နောက်ပြီးတော့ကာမစိတ်ပါမယ်ရူပဝစ္စာစိတ်15ပါးပါမယ်အရူပဝစ္စာစိတ်12ပါးပါမယ်ဆိုလို့ရှိရင်ဘုံအဖြစ်ပါပါဘေပုံတွေပါမယ်ဆိုရင်ကာမ7ပုံပါမယ်နောက်ပြီးတော့အတ္တညာတက်တင်တဲ့ယူပါက15ပုံပါမယ်နောက်ပြီးတော့အရူပ4ပုံပါမယ်เนาะဒါဆိုလို့ရှိရင်ဓမ္မမစီများအဲ့ဒီအဲ့တော့လောကီအာယုံကာမဂုဏ်ဆိုတော့ကာမ7ပုံမှာရှိတယ်ဆိုတော့ကာမဂုဏ်အာယုံ5ပါကိုသူတို့ကပါပဲလေတတ်မဲ့လူချင်းကံ့ညိတယ်အဲ့တော့ကျွန်တော်တို့ဓမ္မဘုံမှာကြတော့အဲ့ဆိုဘုံနေနဲ့မြမဘုံအတိညာတတ်ကျင်နဲ့မြမဘုံ15ဘုံရဲ့အဲ့ပါ4ဘုံနဲ့ပါသွားပြီပေါ့နော်သူတို့တွေကြတော့ကာမဂုဏ်အာယုန်တွေသူတို့ဆက်ဆုပ်တဲ့အတွက်ကြောင့်မလို့ဒီမြမဘုံမှာသွားနေဒါပေမဲ့သူတို့ကဘာတွေကိုသူတို့ကန့်ညွတ်တာလိုချင်တယ်တတ်မဲ့လိုချင်တယ်ဆိုရင်သူတို့ရဲ့ဘုံဘုံကသူတို့ရဲ့မြမဘုံဘုံကတွေသူတို့ရထားတဲ့ဇန်နေမှာကန့်ညွတ်တာလိုချင်တဲ့သဘောကိုပြောတာပါအဲ့တော့ဒါကြောင့်မလို့ဒီနောက်ဆုံးပြောမယ်3သတ္တဘုံပေါ့နော်အဲ့3သတ္တဘုံမှာသူတို့ရဲ့ဆိုင်ရန်အာယုန်တွေမှာကန့်ညွတ်တမဲလိုချင်တဲ့သဘောပါလို့ခေါ်လဲဆိုရင်လောဘလို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ကဥပမာဘာပေးထားလဲဆိုရှင်မြောင်နှဲစီเนาะအရင်တော့ဆရာတော်ဖျားတွေကဘာဥပမာပေးထားလဲဆိုရင်မြောင်နှဲစီဥပမာပေးထားပါတယ်မြောင်နှဲစီဆိုတာကသူကတစ်ပင်ရဲ့အစီးကနေထွက်လာเนาะအဲ့တစ်ပင်ကနေပြီးထွက်တဲ့အစီးပေါ့အဲ့ဒီအစီးကသူကဝီရကြည့်လို့ရှင်ပြောင်းလဲလက်ကလေးပေါ့เนาะအဲ့ဒီအစီးကိုမြင်ပြီးတော့မြောက်တရဟိုသူတို့ရဲ့မြောက်တရသဘောဝဆိုသူတို့ကဆက်စုရဲเนาะတိချင်းနေအဲ့တော့သူကဒါပြီးတော့အဲ့မြောက်ကအဲ့ဒီအစည်းကိုလာကန်လိုက်တယ်ကန်လိုက်တဲ့အခါကျတော့လက်ကအဲ့ဒီအစည်းမှာသွားပြီးတော့ကတ်အဲ့တော့သူခွာရဲခွာလို့မျိုးနောက်လက်တစ်ခုရဲ့အာခုနဲ့ခွာလိုက်တယ်နောက်လက်တစ်ခုပါကတ်သွားတယ်အဲ့ကတ်သွားတဲ့အခါကျတော့သူကပါလေရလူညာနာဆိုပြီးတော့နောက်လက်နှစ်ဖက်ကကတ်သွားပြီနောက်ခြေထောက်နဲ့သူခွာရဲခွာလို့မရဘူးခြေထောက်တစ်ဖက်နဲ့မရနောက်ခြေထောက်တစ်ဖက်နဲ့တစ်ခါထပ်ပြီးတော့ခွာရဲမရဘူးမရတော့ဘာလို့လဲဆိုလို့ရှင်သူပါလေလှုပ်ပြီးနေပေါ့နော်ခွာရဲခွာလို့လည်းမရဘူးမြောင်ရောနောက်တစ်ခါကျတော့နောက်ဒီပါလေသူ့ရဲ့ကိုခန္ဓာနဲ့ကပ်ပြီးတော့လေခွာတယ်မြောင်အားလုံးကဘာဖြစ်လဲအဲ့ဒီမြောင်ငယ်စိမ့်မှာသွားပြီးတော့ကတ်တယ်ကတ်တဲ့ခါကျတော့ဟိုမုတ်ဆိုးတွေကမြောက်ကိုအလွယ်တကူဖမ်းလို့ရသွားတယ်အဲ့ဒီသဘောတရားလိုပဲနော်ကပ်ပြီးလို့ရှင်မခွာခြင်းဘူးနော်နော်မိမိတို့ရရှိထားတဲ့အာယုံတွေမှာကန့်ညီပြီးတော့တွဲတာတက်မြက်နေတယ်လိုချင်တဲ့သဘောပါလို့ခေါ်လေလောဘအဲ့တော့မြောင်စင်းမြောင်နေစင်းဥပမာရှင်အဲ့ဒါသူ့ရဲ့ဥပမာမြောင်နေစင်းဥပမာအဲလောဘတို့ကကျွန်တော်တို့အတူဘက်ကလေးကကံကြီးရဲ့တက်မဲ့တဲ့လိုချင်တဲ့ဘမားလေကာမဂုံအာယုံတွေမှာအဲ့လောကီအာယုံကာမဂုံတွေမှာနော်ကာမဂုံအာယုံမဟုတ်ဘူးနော်လောကီအာယုံကာမဂုံတွေမှာဘာဖြစ်တာလဲကံကြီးရဲ့တက်မဲ့တဲ့လိုချင်တဲ့သဘောပါလို့ခေါ်လေလောဘလို့ခေါ်ပါတယ်တနည်းအားဖြင့်ဘာလို့ခေါ်လဲနည်းတဏ္ဍာရာဂလို့လည်းခေါ်တယ်အဲ့တော့ဓမ္မမရှိများတဏ္ဍာမြည်ရသောစိတ်တသိမ့်ဆိုရင်လည်းလောဘပါပဲရာဂအမြင်ရတဲ့စိတ်တသိမ့်ဆိုရင်လည်းလောဘပါပဲသူတို့ရဲ့ကံကြီးတဲ့အပေါ်မှာမူတည်ပြီးတော့နာမည်လေးပေးထားခြင်းဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုရင်ဒိဋ္ဌိဒိဋ္ဌိဆိုတာကဘာလဲမှားမှားယဉ်သိမြင်ခြင်းအယူမှားခြင်းအဲ့တော့ဒိဋ္ဌိဆိုတာအယူမှားရဲ့အမှားတွေကိုသိမြင်တာအဲ့တော့ဘာလို့ခေါ်လဲဆိုရင်ဒိဋ္ဌိရဲ့နော်ဒိဋ္ဌိဆိုတာဘာလဲမှားမှားယဉ်သိမြင်ခြင်းအယူမှားခြင်းအဲ့တော့ကျွန်တော်တို့ဒီရေကြီးရှိတာကျွန်တော်တို့ဒီမှာရှိတာကယုံနဲ့နှစ်ပါးရှိတယ်သို့တော်လည်းကျွန်တော်တို့ဘာလဲငါတူတူမယောက်ျားမိမလို့စွဲနေတဲ့တက္ကဒိဋ္ဌိနော်အဲ့ဒါအယူမှားတာဒီကိလေရောကျွန်တော်တို့အနေနဲ့ကယောက်ျားမိမငါတူတူမယောက်ျားမိမလို့တော့ကျွန်တော်တို့ပြင်းညက်အနေနဲ့တော့သိထားမယ်သို့တော်လည်းတကယ်တကယ်ရှိတာကျွန်တော်တို့အားလုံးမှာရှိတာကစိတ်စိတ်တည်းလေးခေါ်ရဲနန္တရားလေးရဲ့နောက်ပြီးတော့ကျွန်တော်တို့ဒီကိုယ်ခန္ဓာကြီးရဲ့ရုပ်တရားရဲ့ပဲရှိတယ်ဆိုတာလည်းကျွန်တော်တို့တွက်ဖက်ပြီးသိဖို့လိုတာဒါမင်းအဲ့လိုဒီလိုမျိုးကိုသူတို့ကမတိမမီငါသူတို့ဘာယောက်ျားမင်းမလို့ပဲအမှားမှားယဉ်သိမြင်တာအဲ့ဒါကိုဘာဖြစ်လဲဒိဋ္ဌိလို့ခေါ်တာပါရှင်နော်နောက်ပြီးတော့ခါကြတော့ဒီဘဝပြီးနောက်ဘဝပြတ်သွားပြီလို့ရှင်နေဥစ္စေတာဒိဋ္ဌိတွေနော်အဲ့လိုမျိုးနောက်တစ်ခါကြတော့ကျွန်တော်တို့ငါသူတို့ဘာယောက်ျားမင်းမငါတာငါသမီးငါမယားနော်ငါဥစ္စာငါပစ္စည်းအဲ့ဒါတွေကတည်ငြိမ်လို့ယူတဲ့အယူတွေနော်အဲ့လိုမျိုးမှားမှားယဉ်မှားယဉ်ပြီးတော့သိမြင်တဲ့အယူတွေကိုဘာလို့ခေါ်လဲဒိဋ္ဌိလို့ခေါ်ပါတယ်တဲ့နော်အဲ့တော့ဒိဋ္ဌိသည်မှားမှားယဉ်ယဉ်သိမြင်ခြင်းအယူမှားခြင်းတဘောနောက်တစ်ခုကဘာလဲဆိုရင်မာနာဆိုတာဘာလဲထောင်နွားတက်ကြခြင်းတဘောအဲ့တော့မာနာရဲ့သဘောတရားကြီးပါလေထောင်နွားတက်ကြတာပါအဲ့တော့ကိုယ့်ရဲ့ပစ္စည်းဥစ္စာပေါ်မှာနော်
ငါလောက်မရှိဘူးငါလောက်မတက်ဘူးငါလောက်မတော်ဘူးပေါ့နော်အဲ့လိုအတက်ပညာမှာဆိုလဲငါလောက်မတော်ဘူးနော်ပစ္စည်းဥစ္စာမှာလည်းငါလောက်မရှိဘူးနော်ငါလောက်ရုပ်ရည်ချုံမောတာမရှိဘူးအဲ့လိုအားဖြင့်ထောက်နွားတက်ထောက်နွားပြီးတော့တက်ကြွတဲ့သဘောကိုဘာလို့ခေါ်လဲမာနလို့ခေါ်ပါတယ်နော်ဝမ်းစင်ရအောင်အဲ့တော့ကျွန်တော်တို့ဒီဖယားမှာဒဇောင်းတွေမှာဒဇောင်းဖယားဒဇောင်းတွေမှာဆိုလို့ရှိရင်ဟိုးအပေါ်အမြင့်မှာမှန်ကင်းလို့ဆိုရဲနော်တက်သားလေးမှာကနုတ်ကလေးပါတယ်နောက်မှန်လေးမှန်စီဆွေချလေးနဲ့လုပ်ထားတဲ့နော်အဲ့ဒါကိုကျွန်တော်တို့ဘာလို့ခေါ်လဲမှန်ကင်းလို့ခေါ်တယ်အဲ့မှန်ကင်းလေးတွေကိုတက်ထားတယ်တက်ထားတဲ့ခါကျတော့ကြားတဲ့ခါကျတော့သူကယာတိဥဒန်ချောင်းမလို့အဲ့ဒီမှန်ကင်းကြီးကပျက်စီးသွားတယ်မှန်လေးပြက်မှန်လေးတွေပြုတ်ကြမယ်နောက်ပြီးတော့တက်သားတွေကလည်းဆေးရောင်ကိုပြက်သွားမယ်အဲ့ဒီခါကျတော့ဘာဖြစ်လဲဆိုရင်အစ်စ်ပြင်းပြုံလေးရအဲ့တော့ဒီမှန်ကင်းကိုချာအစ်စ်ကိုပြန်တင်အဲ့တော့အဟောင်းကိုထားတဲ့ခါမှာအဲ့အဟောင်းကိုသုံးဝင်တော့ဘာဖြစ်သွားလဲဆိုလို့ရှိရင်သူကသူချင်းအဖြစ်နဲ့ဖြစ်တော်၎င်းပေါ့နော်အဲ့လိုမျိုးသုံးလိုက်ရတယ်အဲ့တော့မမနထောင်သားတက်ကြပြီးတနေ့မှကြားတဲ့ခါကြလို့ရှိရင်အဲ့ဒီလိုကြာချင်းမျိုးနဲ့ကြက်တက်ပါတယ်ဆိုတော့ပြောတော့ဟုတ်အဲ့ဒါမာနစီပသိရဲ့သဘောပါတဲ့မာနဆိုတာဗာလေထောင်နွားဟိုယာလူကုံကြီးစီးစီးရှိတဲ့အခါမှာထောင်ထောင်လောလောတက်တက်ကြွကြွနေပြီးတော့ကိုဒီယာလူကုံကြီးစီးစီးမရှိတဲ့ခါကြတော့ကိုဘာဖြစ်လဲအောက်ကျသွားတာအဲ့ဒီသဘောတရားပြောတာပါနော်အဲ့ဒါဆိုရင်ကျမတို့ရောတရီစီတီသုံးပါအောင်ပြန်ပူဇော်ရမယ်။လောဘလောဘဆိုတော့လောကီအာယုံကမကုန်မီမှာကန့်ညစ်တတ်မဲ့လိုချင်တဲ့သဘောကိုလောဘလို့ခေါ်ပါတယ်။တဏှာဖြစ်ဘာလို့ခေါ်လို့လဲတဏှာရာဂလို့လည်းခေါ်ပါတယ်။နောက်တစ်ခုကဘာလဲဆိုရင်ဒိဋ္ဌိဒိဋ္ဌိကကြတော့မှားမှားယဉ်သိမြင်ခြင်းအယူမှားခြင်းသဘော။နောက်တစ်ခုကဘာလဲဆိုရင်မာနမောင်နှံကဘာလဲထောင်လွှားတက်ကြွခြင်းသဘော။အဲ့တော့လောဘကကံကြီးတက်မဲ့လိုချင်တာဘယ်မှာကံကြီးတက်မဲ့လိုချင်တာလဲလောကီအာယုံကာမဂုဏ်တွေမှာကံကြီးတက်မဲ့လိုချင်တဲ့သဘောတဏှီလောဘကလို့ခေါ်ပါသေးတယ်တဏှာကလို့လည်းခေါ်ပါသေးတယ်နောက်တစ်ခုကဘာလဲဒိဋ္ဌိဒိဋ္ဌိကကြတော့အမှန်မှန်ယဉ်ယဉ်မှားယဉ်စွာသိမြင်ခြင်းကိုဘာလို့ခေါ်လဲဒိဋ္ဌိနောက်တစ်ခုကဘာလဲထောင်နွားတယ်တက်ကြွတယ်အဲ့တော့မာနဆိုတာထောင်နွားတက်ကြွခြင်းသဘောနော်အဲ့ကျွန်တော်နောက်တစ်ခါပြောပါမယ်လောဘလောကီအာယုံကာမဂုဏ်တို့၌တမ်းမဲ့ကံကြီးတမ်းမဲ့လိုချင်သည့်သဘောတနည်းအားဖြင့်တဏှာရာဂနောက်တစ်ခုကဒိဋ္ဌိဒိဋ္ဌိဆိုတာဘာဖြစ်လဲသိမြင်တယ်ဘယ်လိုသိမြင်လဲမှားမှားယွင်းယွင်းသိမြင်တယ်အယူမှားတယ်နောက်တစ်ခုကမာနကကြတော့ထောင်လွှားတယ်တက်ကြွအဲ့မာနဆိုတာထောင်လွှားတက်ကြွခြင်းနော်အဲ့ဒီအောက်မှာကျွန်တော်တို့ရေးထားပါပပင်္စတရားပပင်္စတရားဆိုတာဘာလဲဆိုလို့ရှိရင်လောဘဒိဋ္ဌိမာနဆိုရဒီလောတရီ၃ပါးဟာတဏှာရောချက်တက်တဲ့ကြောင့်သူ့ဘာလို့ခေါ်ရဲပပင်္စတရားလို့ခေါ်ပါရဲဒါဆိုရင်ပပင်္စတရားဆိုတာဗါလေတဏှာရောချက်တင်တက်တဲ့တရားဘာရင်းလဲဆိုလို့ရှင်လောဘရဲ့ဒိဋ္ဌိရဲ့မာနလို့ခေါ်ရဲလောတရီစီ၃ပါးပါအဲ့ဒီ၃ပါးဘာလို့ခေါ်လဲပပင်္စတရားလို့ခေါ်ရဲပပင်္စတရားဆိုတာဗါလေတဏှာရောချက်တင်တက်တဲ့တရားတဲ့နောက်တစ်ခုကကြတော့လောဘနဲ့ဆန္ဒကျမတို့ပကင်းစီပသိမ့်မာတုံးကနော်ဆန္ဒဆိုရစေတိတ်ပါရဲ့နော်နော်အောက်ဆုံးမှာအဲ့ဆန္ဒစေတိတ်ကဆန္ဒဆိုတာအာဟုလူလာတက်မြင့်ခြင်းတဘောနော်လူလာခြင်းတဘောလောဘဆိုတာကလည်းဗာဖြစ်တယ်လောကီအာယုကာမဂုဏ်တွေမှာကံ့ညစ်တက်မြင့်လူခြင်းတဲ့တဘောအဲ့တော့ဒီနှစ်ခုရဲ့အထူးကျမတို့ကြည့်ပါမယ်အစီးဖြစ်ကတ်တကဲ့သို့အာယုနိုင်ညစ်ကတ်တွေ့တာခြင်းတဘောပါသောလူခြင်းမှုသည်လောဘမည်အဲ့တော့လောဘသည်အာယုမှာကံ့ညစ်တွေ့တာရဲ့တဘောပါရင်ဒါဒီလောဘအစည်းလို့ကတ်နေတာခုနညောင်းနေစည်းလို့ပေါ့နော်ကတ်ပြီးခွာမရတာပေါ့နော်အဲ့ဒီသဘောဆိုလို့ရှိရင်အဲ့ဒီအာယုံတွေမှာ तू ကတ်तू အဲ့ဒီအာယုံတွေမှာ तू ကတ်ညိကတ်ညိလိုက်မယ်ဆိုရင်ကတ်ညိတွေတာပြီးတော့အစည်းလို့ကတ်ညိတွေတာတဲ့သဘောကိုကြတော့ဗာဖြစ်နေလောဘနောက်ကတ်ဆန္ဒကကြတော့လူရောလူချင်းကြပါဖြစ်တယ်ဒါမင်းက तू ကအဲ့ဒီအာယုံမှာကတ်ညိတွေတာခြင်းမရှိဘူးနော်အာယုံမှာကတ်ညိတွေတာခြင်းရှိတဲ့သဘောကလောဘအာယုံမှာကတ်ညိတွေတာခြင်းမရှိတဲ့သဘောကကြတော့ဆန္ဒတဲ့အဲ့လိုအထူးရှိပါတယ်အဲ့တော့ဆောင်းမမေးခွန်းမေးမယ်ဆိုတော့ဘာမစင်ညာလောဘနဲ့ဆန္ဒရဲ့အထူးကိုရေးပါလို့ပြောလို့ရှိရင်ဘာမစင်ညာဘယ်လိုရေးမလဲဆိုရင်လောဘဆိုတာမိမိယူရတဲ့အာယုံမှာကတ်ညိစီးခဲ့သူကတ်ညိတွေတာခြင်းရှိတဲ့သဘောကိုကြတော့လောဘနော်နောက်တစ်ခါကျတော့ဆန္ဒဆိုတာကျတော့မိမိယူရတဲ့အာယုမှာကံ့ညစ်တွေတာခြင်းမရှိဘဲနဲ့ရယူလို့မှုကျတော့ဆန္ဒလို့ခေါ်ပါတယ်။ဥပမာပြဓမ္မဆရာကဘာနဲ့တူလဲဆိုလို့ရှိရင်စက္ကူနှစ်ခုကိုရေနဲ့ကတ်လိုက်မယ်။နော်ရေနဲ့ကတ်ထားမယ်။နောက်အဲ့စက္ကူနှစ်ခုကိုပဲကျွန်တော်တို့ကော်နဲ့ကတ်လိုက်မယ်။ဒါဆိုလို့ရှိရင်ကော်နဲ့ကတ်လိုက်တဲ့စက္ကူနှစ်ခုကတော့ဖွာလို့မရတော့ဘူးနော်။အဲ့သဘောတရားလောဘရဲ့သဘောတရားနဲ့တူပါတယ်တဲ့။အဲ့စက္ကူကိုရေနဲ့ကတ်ထားတာကျတော့ဘာနဲ့တူလဲဆိုရင်အဲ့စက္ကူရင်းနဲ့ကထားကြတော့ရေချောက်သွားရင်အဆက်ကုန်ကပွာသွားတယ်အဲ့ဒါကြတော့ဘာနဲ့တူလဲဆိုရင်ဆန္ဒနဲ့တူပါလေနော်
တော်မစင်များဒါဆိုရင်ကျွန်တော်တို့လောတီစီတွေသုံးပါးကိုပြန်ပြီးပူဇော်ပါမယ်လောဘဆိုတာလောဘီအာယုံကာမဂုဏ်တွေ၌ကံ့ညီတွေ့တာလူတက်မဲ့လူခြင်းတဲ့သဘောကိုဘာလို့ခေါ်လဲလောဘဒိဋ္ဌိတွေကကြတော့ဘာဖြစ်လဲအမှားမှားအရင်သိမြင်ခြင်းကိုဘာလို့ခေါ်လဲဒိဋ္ဌိနောက်ခါမာနဆိုတာဘာလဲထောင်လွာတက်ကြွခြင်းဘာဖြစ်စားတရားဘယ်နှပါးလဲသုံးပါးသုံးပါးဆောင်လောဘီစီတွေသုံးပါးကိုပြောတာပါပဲဘာလဲဆိုရင်လောဘဒိဋ္ဌိမာနသူ့ကိုဘာလို့ပန့်ပစ္စတရားလို့ခေါ်လဲတဏှာချစ်တဲ့တရားမှုလို့တဲ့အဲ့တော့ဘာလဲဆိုရင်လောဘရဲ့ဒိဋ္ဌိရဲ့မာနရဲ့ပါနောက်တစ်ခါကျတော့လောဘဆိုတာကလည်းလိုချင်တယ်ဆန္ဒဆိုရဲအဆန္ဒဆိုတာကလည်းလိုချင်တယ်သူကလည်းအာယုမှလိုချင်တယ်သူကလည်းအာယုမှလိုချင်တယ်အဲ့တော့လိုချင်တဲ့သဘောတရားအတူတူပဲဘာထူးတယ်လဲဘာထူးတယ်လဲဆိုလို့ရှိရင်လောဘကကျတော့သူရဲ့အာယုမှအစေးလိုပဲကန့်ညှိတွဲတာနေတယ်နော်ဆန္ဒကကျတော့သူယူရတဲ့အာယုမှကန့်ညှိတွဲတာခြင်းမရှိပဲမရှိတဲ့သဘောကိုကြတော့ဘာလို့ခေါ်လဲဆန္ဒလို့ခေါ်ပါလေတဲ့။ဘာမှမစီမံရပြီနော်။ဒါဆိုရှင်နှစ်စုပြီးသွားရင်ပထမတစုကဘာလဲဆိုရင် Lost Stock စေတိတ်၄ပါ။ဒုတိယအစုကဘာလဲ Lost 3စေတိတ်၃ပါ။ကျွန်တော်တို့၄၃ပြီးသွားပါပြီ။နောက်တစ်ခုကဘာလဲ၄နောက်၄တစ်ခုကိုကြည့်ပါမယ်ရှင်။နောက်၄တစ်ခုကကြတော့ Lost Stock စေတိတ်၄ပါ။ Lost ဆိုတာဒေါသဥဆောင်သောစတုပ်ဆိုတာ၄ပါ။အဲ့တော့ဒေါသဘောဒဥဆောင်သောစေတသိက်ဘယ်နှပါးပါလဲ၄ပါး၄ပါးပါလေပါဠိလိုဒီဘက်ကအရင်ပြုဆုံးမယ်နော်ဘောဒစင်များဘာတွေပါလဲဒေါသအိတ်တာမစ္စရိယပုဂ္ဂုဆာနော်နောက်တစ်ခါပြုဆုံးပါမယ်ဒေါသအိတ်တာမစ္စရိယပုဂ္ဂုဆာအိတ်တာတာမတာတာကြီးတယ်နော်အာလုံးတင်တတအိတ်တာရေချတာအိတ်တာအဲ့အာလေးကအာလုံးတင်နဲ့အတူပဲနော်အတန်တို့အတူပဲအဲ့တော့အာလုံးတင်ဟာဒီဘက်ကတာနှလုံးตาจีဆိုတာตาနှလုံးစင်မယ်အပေါ်ตาနဲ့အာလုံးတင်တက်တက်နဲ့တိတ်လိုက်မယ်အိတ်နဲ့အိတ်နဲ့နောက်ပြီးတော့နောက်ตาနဲ့ရေးချန်နဲ့ပေါင်းတော့အိတ်တာเนาะနောက်ပြီးတော့ misery မရင်စာလုံးအပေါ်ကစာလုံးအောက်ကစလေเนาะ my စတမစ်စာရင်စာလင်းရေးစာ misery ရရောက်လုံးတင်ပြီ misery เนาะကျွန်တော်ရောက်ောက်ကလေးကိုကြတော့ပါဠိမှာရာသန်နည်းနဲ့ပူဇော်ပါတယ်เนาะ misery လို့ပူဇော်ပါတယ်နောက်တစ်ခုကကာကြီးချောင်းကတာကုတ်ကာကြီးချောင်းစတာကုတ်ပုံပုံစာနော်ပုံပုံစာဒါဆိုရင်ပထမဆုံးစေတသိက်လေးကိုပူဇော်ပါပထမဆုံးစေတသိက်လေးကဘာလဲဒေါသနော်ဒေါသဆိုတာဘာလဲနောက်တစ်မျိုးဘာလို့ခေါ်လဲပဋိကဘာမှစင်များစေတသိက်စိတ်ပိုင်းမှာတော့တင်ခဲ့ပါရဲ့ဒေါသကိုနောက်တစ်မျိုးဘာလို့ခေါ်လဲပဋိကနော်ပဋိကဆိုတာဘာလဲခက်ချန်နဲ့ကျန်းနှန်းတဲ့သဘောဘာလို့ခေါ်လဲဆိုရင်ဒေါသလို့ခေါ်ပါတယ်အဲ့တော့ဒေါသဆိုတာခက်ချန်ကျန်းနှန်းခြင်းသဘောအရုပ်ကပါလေအိတ်တာသူတပါးဤယာဒူဘုံဘေးစီးစိန်ချမ်းသာပညာကိုမလာမနာလိုခြင်းတော့အဲ့တော့သူတပါးကကိုထက်တာကိုဥတဲ့သူ့အိတ်ကတာလို့ရှိရင်မနာလိုနော်အဲ့ဒါကိုပြောတာပါနောက်တစ်ခုကမစ္စရိယကိုစီးစိန်ကိုဝန်တိုခြင်းနှမျောခြင်းတော့အဲ့တော့ကိုစီကိုရဲ့စီးစိန်ဥစ္စာချမ်းသာတွေအားလုံးမှာဝန်တိုရင်နှမျောရဲဆိုပါနဲ့မစ္စရိယတဲ့နောက်တစ်ခုကပုဂ္ဂုဆာပုဂ္ဂုဆာဆိုတာဒူးစရိုက်ကိုပြုမီပြုမီမတော်၎င်းသူ့စရိုက်ကိုမပြုမီ၎င်းနောင်နာတပံပူပန်ခြင်းတဘောအဲ့တော့ကိုဆုဥစ္စာရဲ့တဘောကပူပန်ခြင်းအဲ့တော့ပူပန်ခြင်းကို highlight ကလေးထားမယ်မစ္စရိယမှာကျတော့ဝန်တိုခြင်းနှမျောခြင်းကိုတားမယ်အဲ့ဒါကကြတော့ဆာမျက်နှာဘယ်လောက်လဲဆိုဆာမျက်နှာ55ပါပါရှင်55မှာကပထမဆုံးဒေါသကကြတော့ခက်ထန်ကြမ်းတမ်းခြင်းကိုကျမတို့ highlight ကလေးတားပါမယ်နောက်တစ်ခုကအိတ်တာကြတော့မနာလိုခြင်းเนาะမနာလိုခြင်းမှာလိုက်တားမယ်နောက်တစ်ခုကမစ္စရိယဆိုတော့ဝန်တိုခြင်းနှမျောခြင်းမှာလိုက်တားမယ်နောက်တစ်ခါကျတော့ပုဂ္ဂုဆာကကြတော့နောင်နာတပံပူပန်ခြင်းကိုလိုက်တားပါမယ်အဲဆိုရင်ဒီအတိုလေးရမယ်ဆိုရင်ကျမတို့အရှိလေးပြုစုလို့ရပြီပေါ့နော်ဒေါသဆိုတာပါလေခက်ထန်နဲ့ကြမ်းတမ်းနေအဲ့တော့ဒေါသဒီနောက်တစ်မျိုးပါလေပရိကအဲ့တော့ပဋိကညီတော့စေတသိက်ဆိုရင်ဒေါသစေတသိက်သူ့ရဲ့အဓိပ္ပာယ်ရပါလေခက်ထန်ကြမ်းတမ်းခြင်းတဘောနောက်တစ်ခုကပါလေအိတ်တာအိတ်တာဆိုတာပါလေမနာလိုတာဘယ်မှာမနာလိုလဲသူတို့ဘာအပေါ်မှာနော်အဲ့တော့အစ္စတမှာမဟုတ်ဘိဒဘိဒဆိုတော့သူများနော်သူများအပေါ်မှာမနာသူများရဲ့ဘာတွေကိုလဲသူများရဲ့ဂျာရူးပုံတွေစီးစိန်ဥစ္စာချမ်းသာပညာကိုမနာလိုတဲ့သဘောအဲ့ဒါကိုပါလို့ခေါ်လေအိတ်တာလို့ခေါ်ပါတယ်နောက်တစ်ခုကဆရာတော်ပါလေမစ္စရိယကိုစီးစိန်ကိုဝန်တိုခြင်းနှမျောခြင်းတဘောအဲ့တော့မစ္စရိယဆိုတာဝန်တိုရင်နှမျောတယ်ဘယ်မှာလဲကိုယ့်ရဲ့စီးစိန်မှာခုနကတော့အိတ်တာကတော့သူတစ်ပါးနော်အဲမစ္စရိယကတော့ကိုယ့်ရဲ့နော်ကိုယ့်ရဲ့စီးစိန်ကြီးဥစ္စာချမ်းသာတာတွေပညာတွေပေါ်မှာဝန်တိုတာနှမျောတာကိုခေါ်ပါတယ်နောက်တစ်ခုကပုဂ္ဂုဆပုဂ္ဂုဆဆိုတာကတော့ဒူးစရိုက်ကိုနော်ခုနကတော့ဒူးစရိုက်တယ်ကာဒူးစရိုက်ဝစီဒူးစရိုက်တူပြုတ်ပြီးမှတော့၎င်းနောက်သူ့စရိုက်
tu ye san chin me du sin ye san chin me tu sin yai de kaung na ri wo ma pyu lo mi do la kaung nau nwa ta pan u ban chin taw ar paw ku sa ye taw di nau nwa ta pan u ban chin be bo be ni ya ri ma nau nwa ta pan u ban na le so yin du sin yai ko pyu mi do la kaung tu sin yai ko ma pyu mi do la kaung nau nwa ta pan u ban chin taw ba lo kho le paw ku sa lo kho ba de da so lo shin number 1 ကဒေါသပြိကခက်တန်ကြံနေတဲ့ဘောအဲ့တော့ခက်တန်ဉာဏ်တန်နေတဲ့ဘောဆိုတာကျွန်တော်တို့ငွေနော်အဲငွေရသူ့ဟာသူဆိုရင်ဒီလိုပဲကျိုးပုံလို့တော့ခွေပြုတ်နေသူ့ကိုတွားပြီးတော့ကျွန်တော်တို့ကထိလိုက်မယ်အဲဒုံးနေတော့လကောင်းဘင်းနဲ့လောင်ပြစ်လိုက်ရှင်သူ့ဘာဖြစ်လဲထပြီးတော့အဲ့သူဘာဖြစ်လဲဒေါသဖြစ်ပြီးတော့သူ့ဟာဘာဖြစ်လဲပောက်နော်တိတ်ဆိတ်ဆိုးရောအကျဉ်ပောက်တက်တဲ့အခြေအနေတိကျောက်သွားမယ်အဲ့တော့ဒေါသဆိုတာကလေအဲ့လိုပါပဲကျွန်မတို့ဒေါသဖြစ်ပြီဆိုလို့ရှိရင်လူတွေကဘာဖြစ်လဲခက်တန်ကြမ်းတမ်းတဲ့စကားတွေပြောမယ်เนาะနောက်တစ်ခါကျဒီထက်ပိုပြီးတော့ဒေါသတွေကြီးလာမယ်ဆိုလို့ရှိရင်ဘာဖြစ်လဲနှုတ်ကပြောရုံနဲ့မကဘူးလက်ကပါပါလိုက်နောက်ဝေဆုံးမှာနောက်ဝေဆုံးမှာဖြစ်နေတောင်းနေတယောက်ဟုတ်ချက်တက်ကြနဲ့အတက်ဒီဆုံးရှုံးသွားတဲ့အထီကိုဖြစ်တဲ့သဘောပါလို့ပြောအဲ့ဒါကဒေါသเนาะဒေါသရဲ့သဘောပါအဲ့တော့သူဒီတဖြည်းဖြည်းနဲ့ခက်တန်ကြမ်းတမ်းတဲ့အဆင့်ကိုတဖြည်းဖြည်းဒေါသဖြစ်တာဒေါသပထမနည်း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 ကနေများများများကနေပြီးတော့အများကြီးဖြစ်လာတဲ့ခါကျတော့သူကပဲလေခက်တန်ကြမ်းတမ်းတဲ့အတွင်းကိုဆောင်ပြီးနောက်ပြီးဆုံးမှာအသက်တွေဆုံးရှုံးနေတဲ့အချိန်ဖြစ်တဲ့ကြောင့်ငါဟိုနှစ်ဦးနှစ်ဖက်အကျိုးမရှိပါဘူးရှင်ဒေါသဖြစ်ဒါကြောင့်မို့ကျွန်တော်တို့ဓမ္မမစ်စစ်များဒေါသဖြစ်မယ်ဆိုရင်ဒေါသဆိုတဲ့တရားလေးဒီအဟုတုတရားဖြစ်တဲ့ကြောင့်ကျွန်တော်တို့မဖြစ်အောင်လို့နော်ဒေါသဆိုတာသိလိုက်တဲ့တပြင်းနဲ့ကျွန်တော်တို့ထိန်းသိမ်းရမယ့်သဘောလေးပါနော်ဒါလေးကိုကျွန်တော်တို့ဒါဒီပယ်ရမယ့်သဘောခုနကတော့လည်းပြောထားပြီးသားပါအဟုတုရဲ့သဘောတရားဒီဘာဖြစ်လဲမလိမ္မာအောင်အပြစ်ရှိအောင်လုပ်တဲ့စေတသိက်တွေဖြစ်တဲ့ကြောင့်ကျွန်တော်တို့ဒီသူဒီဒီစေတသိက်တွေကမလိမ္မာတဲ့စေတသိက်ဆိုတာသိတယ်နော်နောက်အပြစ်ရှိတဲ့စေတသိက်ဆိုတာသိရဲမကောင်းတဲ့အကျိုးကိုပေးရစေတသိက်မှန်သိရတဲ့မို့ကျွန်တော်တို့ဒေါသဖြစ်ဒေါသဖြစ်မှန်သိပြီးတော့ကျွန်တော်တို့ဒါလေးကိုစင်ကျင်နိုင်မယ်ဆိုလို့ရှိရင်တော့အကုသိုလ်တရားနဲ့လွတ်သွားမှာပေါ့ရှင်ဒါဆိုရင်မကောင်းတဲ့အကျိုးတရားနဲ့လွတ်သွားမှာပါနောက်တစ်ခုကအိတ်တာသူတော်ကယာရုကိုဝင်စီးစိန်ဥစ္စာချမ်းသာပညာမနာလိုခြင်းအဲ့တော့သူတော်ကကိုယ့်ထက်ကိုသူများကကိုယ့်ထက်ကိုယာရုတွေပူကြီးတယ်နော်နောက်ပြီးတော့တစ်ခါကျတော့ပို့ပြီးတော့ချမ်းသာတွေကြွယ်ဝတွေပညာတွေကိုယ့်ထက်ပိုတတ်တယ်ဆိုလို့ရှိရင်ဘာဖြစ်လဲသူရဲ့ယာရုကုံရင်စီးစိန်ချမ်းသာတွေပေါ်မှာကိုယ်ကဘာဖြစ်လဲမနာလိုဒေါသဖြစ်တယ်အဲ့ဒါသူဒီလေဒေါသရဲ့အခြေခံတရားလေးပဲเนาะသူတော်ကကိုယ့်ထက်တာတာမနာလိုတာအဲ့ဒါဒီဘာဖြစ်လဲဒေါသရဲ့အနွယ်ဖြစ်တဲ့ကြောင့်ကျွန်တော်တို့ဒေါသအုပ်စုတွေမှာထည့်ထားခြင်းဖြစ်ပါတယ်အဲ့တော့အိတ်တာရဲ့သဘောတရားသူတော်ရဲ့ယာရုကုံရင်စီးစိန်ဥစ္စာချမ်းသာတွေကိုမနာလိုတဲ့သဘောဘာလို့ခေါ်လဲအိတ်တာလို့ခေါ်ပါတယ်နောက်တစ်ခုကဘာလဲမစ္စရိယဆိုပါတယ်ကိုယ့်စီးစိန်ကိုဝန်တိုခြင်းနှမျောခြင်းနဲ့အဲ့တော့မစ္စရိယကကြတော့ तू ကကိုယ့်ရဲ့ယာရုကုံရင်စီးစိန်ချမ်းသာပညာတွေကိုသူများကတော့မပေးချင်တာကိုမတိုက်တလုံးရှိရင်သူများတိုက်တလုံးရှိတာကိုတော့မလိုချင်ဘူးเนาะကိုနဲ့ဒန်းတူဖြစ်တာဒီအိတ်တာကကြတော့တာတာကိုတော့မလိုရသူကမင်းစရိယရဲ့သဘောကကြတော့သူကကိုနဲ့ဒန်းတူဖြစ်တာကိုတော့မလိုချင်ဘူးဒန်းတူဖြစ်လို့ဒန်းတူမဖြစ်ဘူးနင်းကြရဲဆိုရင်လေကိုမှရှိတာကိုပေးဖို့လဲသူကဘာဖြစ်လဲနှမျောတယ်အဲ့တော့သူကဘာဖြစ်လဲဒန်းတူဖြစ်တာကိုလည်းမလိုချင်နင်းကြလို့ရှိရင်လည်းသူကကြည့်မလားဆိုတော့လေဒီပေါ်ဒီนี่จ่าเนี่ยตัวประมาณเนี่ยตัวอ่ะบาเพ่เนี่ยปีกั้นมาไม่หอบกูตู้เนี่ยปิสีฤเนี่ยปัดตวยตัวละกองยารุเนี่ยปัดตวยละกองปัญญาเนี่ยปัดตวยเนาะวนโตเนี่ยตะบองเนาะไอ้วนโตเนี่ยตะบองก็บาลูกก็เลยมิซิริยาไอ้ตาก็จ่าตาตัวเราไม่รู้จริงตัวก็จ่าอตูดูจิตตาเรามาตัวไม่รู้จริงนี่จ่าเนี่ยนี่จ่าเรามาไอ้นี่จ่าเราก็โหเว้ยตัวทับเปียวกูหลูเลยใส่ปีกั้นหลูเลยใส่ไม่ရှိกูแล้วตัวก็ปูซื้อออกว่าရှင်เออกูเนี่ยซีเซนก็วนโตเลยหนิมยอเลยเนาะအဲ့ဒါဥပမာပြင်ကျွန်တော်တို့ဓမ္မမစ်ဆွေများဒိတာမှာကိုကဒိတာမှာကိုဇရကလေးတစ်ခုစောက်ထားရပေါ့နော်အဲ့ဇရကလေးကိုပြီးွားလို့ရှိရင်ကိုကတောက်ခတ်ထားတယ်နော်ဘသူ့ကိုမှမပေးခြင်းနော်ကိုလိုလည်းမရှိသေးခြင်းဘူးမရှိလို့သူများကပေးနေပါဆိုလည်းပေးမနေခြင်းတဲ့သဘောအဲ့ဒါကိုဘာလို့ခေါ်လဲမစ်စီရရဲ့သဘောနော်အဲ့ဒါကိုပြောတာပါအဲ့တော့ကိုရဲ့ဒိကရိတာလေးကိုအဲ့ဇရကလေးတို့ကဘာပဲတောက်ခတ်ထားမယ်သူများကိုမပေးဘူးကိုလိုလဲရှိတာကိုကိုလိုလဲမရှိစေချင်ဘူးကိုလိုမရှိလို့ပေးမလားဆိုလို့မပေးဘူးအဲ့တဘောပါလို့ဘာလို့ခေါ်လဲမစ္စရိယနော်ကိုစည်းစိမ်ကိုစီးဝန်တိုခြင်းနှမျောခြင်းဘာလို့ခေါ်လဲမစ္စရိယတဲ့နောက်တစ်ခုကပါလေကိုကုဆာလူစည်းရကိုပြူပြီးမှတော့လကောင်းဦးစည်းရကိုမပြူမှုရတော့လကောင်းနောင်နာတဖန်ပူဝန်ခြင်းအဲ့ဒါတွေကတချို့တွေကအဲ
မိဘရေပေါ့နော်စုံသွားပြီအဲ့တော့မိဘရေစုံသွားတဲ့အခါမှာမိဘရေရှေ့စဉ်ကာလတော့ငါတို့တွေမပြူစုခဲ့ရဘူးသူတို့လိုအပ်တဲ့ဆန္ဒတွေမဖြည့်ပြီးမဖြည့်စည်းပေးခဲ့တဲ့အဲတာသမီးကြီးရှိခဲ့မယ်ဆိုရင်သူတို့တွေကဘာဖြစ်လဲဆိုရင်မိဘရေတေးစုံသွားပြီးတော့မှနော်သူတို့ကဘာဖြစ်လဲနောင်နာရတယ်ပေါ့နော်ဟိုမလုပ်ပေးခဲ့ရနေခြင်းဆိုပြီးတော့နောင်နာရအဲ့ဒါကကောင်းမှုမလုပ်ပေးခဲ့ရတာပေါ့နော်ဒါသူ့ရဲ့ကိုပြောတာနောက်သူ့ရဲ့ကကြတော့ဥမာဖြစ်အဲကိုရဲ့မိစေတငယ်ချင်းဥသွားလေရင်သူ့မှာရှိရဲ့ပစ္စည်းတွေတခုကိုကိုကတိတ်လူချင်းလို့သူမသိပဲနဲ့ကိုယူလာခဲ့တယ်။ယူလာခဲ့ပြီးတော့မှသူကဘာဖြစ်တော့အော်ငါရဲ့တငယ်ချင်းငါ့ဘော်တိတ်ကောင်းတဲ့တငယ်ချင်းရှိရပစ္စည်းကိုငါခုံးမိနေခြင်းလို့ဆိုပြီးတော့ဒါဘာဖြစ်လဲမကောင်းမှုဒုစရိုက်ပုံမှာဘာဖြစ်လဲနောင်နာရတာကိုကြတော့နောင်နာရပြီးတော့ပူပန်တာကိုကြတော့သဘောကိုဘာလို့ခေါ်လဲကိုကုံစအဲ့တော့ကိုကုံစဆိုတာဒုစရိုက်ကိုပြုတ်ပြီးမှတို့၎င်းသူ့ရဲ့ကိုမပြုတ်မိတဲ့၎င်းနောင်နာတပံပူပန်ခြင်းတဘောပါလို့ခေါ်လေကိုကုံစာအဲ့တော့ဓမ္မမစင်များဒေါသနဲ့ပတ်သက်တာကဒေါသဥဆောင်နဲ့နောက်ထပ်၃ပါးနော်စေတသိက်က၃ပါးဘာလဲဆိုရင်အိတ်တာမစ္စရိယကိုကုံစာအဲ့တော့ဒေါသဆိုတာခက်ထန်ကြမ်းတမ်းတဲ့တဘောအိတ်တာဆိုတာကမနာလိုတဲ့တဘောနော်မစ္စရိယဆိုတာဘွန်တိုတဲ့တဘောနှစ်မျိုးတဲ့တဘောကိုကုံစာဆိုတာနောင်နာတပံပူပန်ခြင်းတဘောအဲ့ဒါကိုကျွန်တော်တို့ကအရှင်းပြန်ပူဇော်မယ်ဆိုရင်ဒေါသဆိုတာပတိကတဏိယဖြစ်ပရိကလို့ခေါ်ရခက်ထန်ကြံနှင်းသဘောအဲ့တော့ဒေါသဆိုပါလေခက်ထန်ကြံနှင်းသဘောအိတ်တာဆိုတာမနာလိုခြင်းဘယ်မှာမနာလိုလဲသူတပားရဲ့ဇာတုကုံတွေစီးစိမ်ချမ်းသာပညာကိုမနာလိုခြင်းသဘောမစ္စရိယနှစ်မျောတယ်ဝန်တိုတယ်နော်ဘယ်မှာလဲကိုယ်စီးစိမ်မှာဝန်တိုတယ်နှစ်မျောတယ်ဆိုပါလေမစ္စရိယနောက်တစ်ခုကကုတ်ကုဆာဆိုတာပါလေနောင်နာတပံပူပန်နေဘယ်လိုအချိန်ခါမှာလဲသူရက်ကိုပြုတ်မိပြီးတော့၎င်းသူရက်ကိုမပြုတ်ရတယ်၎င်းနောင်နာတပံပူပန်ခြင်းတဘောကိုဘာလို့ခေါ်လဲကိုကုံစာเนาะဘာမှမစင်ဟာနောက်တစ်ခါပူဇော်ရမယ်ရှင်ဒေါသကခက်ထန်ကြံနှံခြင်းအဲဒေါသပတိကခက်ထန်ကြံနှံခြင်းတဘောအိတ်တာမနာလိုခြင်းတဘောဘာမှမနာလိုရဲသူတဝိုင်းယာဓုကုံရင်စည်းစိမ်အဲ့ဒါဆိုရင်ကျွန်တော်တို့ပူဇော်မယ်အိတ်တာဆိုတာသူတဘာဤယာဓုကုံရင်စည်းစိမ်ဥစ္စာချမ်းသာပညာကိုမနာလိုခြင်းသဘောအဲ့ဒါကမစ္စရိယမစ္စရိယဆိုတာဗာလေဝန်တိုခြင်းနှမျောခြင်းဗမာဝန်တိုရယ်နှမျောရယ်ကိုယ်စည်းစိမ်မှာအဲ့တော့မစ္စရိယကိုယ်စည်းစိမ်ကိုဝန်တိုခြင်းနှမျောခြင်းသဘောတုတ်ကုတ်ဆတုတ်ကုတ်ဆကကြတော့နောင်နာတပံပူပန်ရတာเนาะနောင်နာတပံပူပန်တာဘေးခင်ခါမှာလေလူစီရိုက်ကိုပြုမိပြီးတော့လကောင်သူစီရိုက်ကိုမပြုမိတော့လကောင်နောင်နာတပံပူပန်ခြင်းကိုကုတ်ကုတ်ဆဆိုတော့လူစီရိုက်ကိုပြုမိပြီးမှလကောင်သူစီရိုက်ကိုမပြုမိ၍လကောင်နောင်နာတပံပူပန်ခြင်းအဲဆိုရပြီเนาะအဲဆိုရင်ဒေါစတုတ်ကဘယ်နှပါပါလဲ၄ပါအဲဆိုဂန်းငယ်အထိပြီးသွားပြီဆိုတော့၃စုပေါ့เนาะ၃စုဆိုတော့၄၃၄နောက်တစ်ခုက၃နောက်တစ်ခုကကြတော့ဆုံး3ဆုံး3ဆိုတာ3ဆိုတာ3ပါဆုံးဆိုတာစေတသိက်14ပါးလေးမှာသူနောက်ဆုံး3လုံးလို့သူဆုံးလို့ခေါ်ပါလေရှင်အဲ့တော့ဆုံး3စေတသိက်ကဘယ်နှပါလဲ3ပါ3ပါပါလေဌိနာဌိနာမိတ္တာဝိဇိကိစ္စနောက်တစ်ခါခုဇော်ရမယ်ဌိနာမိတ္တာဝိဇိကိစ္စနော်အဲ့တော့ဌိနာဆိုတာစိတ်ထိုင်မှန်ခြင်းနော်ထိုင်မှန်ခြင်းပဲဘာမှထိုင်မှန်တာလဲစိတ်မှထိုင်မှန်တာကိုဌိနာမိတ္တာဆိုတာလေထိုင်မှန်ခြင်းပဲဗမာထိုင်မှန်တာလေစိတ်တသိမ့်မှာထိုင်မှန်တာကိုမိတ္တာနောက်တစ်ခုကဝိဇိကိစ္စနော်ဝိဇိကိစ္စကရေနာ၃ပါးနဲ့ကံကံဤအကျိုးကိုယုံမာတန်တရာဖြစ်ခြင်းတဲ့နော်အဲ့တော့ရေနာ၃ပါးဆိုတာဘာယူရလဲဖျားတရားတန်ခါနော်တန်ခါဆိုရေနာ၃ပါးဖျားဆိုမျက်စောပြမျက်စောဖျားဆိုဟိုလေးတင်ခြင်းတဲ့ဘဝတသိန်းလုံးရတယ်ဟောပွင့်လင်းပွင့်ခဲ့တဲ့ဖျားရေတရားရင်အများကြီးခေါ်ခဲ့လို့ပြောတယ်နော်အဲအဲ့တော့ဆိုဟုတ်မှဟုတ်ပါလိမ့်စားလို့သူကယုံမတန်နေရဖြစ်တယ်။တရားဟောမြတ်စွာဘုရားတရားကြီးအများကြီးဟုတ်ခဲ့ရဲ့သူဟောရဲ့တရားတွေအခုချိန်မှာလိုင်းနာကျင့်သုံးကြရဲ့ဆိုတော့ဟုတ်မှဟုတ်ပါလိမ့်စားတရားတော်ပေါ်မှာဘာဖြစ်လဲ။တန်ယုံမတန်နေရဖြစ်တယ်။တန်ငါဆိုတာအဲတန်ငါဆိုတာမြတ်စွာဘုရားဟောကြားခဲ့တဲ့တရားတွေအတိုင်းလိုင်းနာကျင့်သုံးတဲ့ပုဂ္ဂိုလ်တွေကိုဘာလို့ခေါ်လဲတန်ငါလို့ခေါ်တယ်။အဲ့ဒါဆိုတော့လေဟုတ်ပါဟုတ်ပါမလားလို့ယုံမတန်နေရဖြစ်တာကိုဘာလို့ခေါ်လဲ။ဝိဇိကိစ္စအဲ့တော့ယနာ၃ပါးဆိုတာဖျားတရားတန်ခါယနာ၃ပါးနဲ့ကံကောင်းတာကောင်းကံလုပ်ရင်ကောင်းတဲ့အကျိုးခံစားရမယ်မကောင်းတဲ့အကုသိုလ်ကံတွေလုပ်မကောင်းတဲ့အကျိုးခံစားရမယ်ဆိုတာဟုတ်ပါဟုတ်ပါမလားလို့ယုံမတန်နေရဖြစ်တဲ့သဘောကိုဝိဇိကိစ္စလို့ခေါ်ပါတယ်နော်အဲ့တော့ဓမ္မမစင်ဒါဆိုရင်ဘဏ္ဍဌာနလဲငါးဌာနယနာ၃ပါးဆိုတာဖျားတရားတန်ခါဆိုရယ်ယနာ၃ပါးဆိုရယ်ဌာန၃ခုရယ်ကံနောက်ပြီးတော့ကံဆိုတာကုသိုလ်ကံအကုသိုလ်ကံနော်အဲ့ဒီကံကုသိုလ်ကံအကုသိုလ်ကံညောင်းရရှိရတဲ့အကျိုးအဲ့ဒါ
at the room, Matana, Ma, Joma, Tania, Tita, who, Uziki Salu Coalition. Okay, that's when Swaru Puzorame, some three say that they Toma, Sodima, Tina, Maja, Uziki Sa. Not how Puzorame, some three say they Toma, Sodima, Tina, Maja, Uziki Sa. Or Tina and Maja, the Badawale, time engine the ball. Tina soin, say a time engine. Maja soin, say that they a time engine. No? Now, the car, Wizzy is answer about it. I, Joma, Tanya, Pinin, tomorrow, Miss Mia, Hanekli Tawa machine, Tina soin, say, time mine. Maida soin, say the day, time mine. Wizzy is answering, Joma, Tanya, Pitchin, Bemale, Yenatomani, Gangang, Juma, no? That's why, some three say the Doma, Dubuzova machine, Tina, Maida, Wizzy Gaysa. By Valation, Tina, Maida, Wizzy Gaysa. Tina, Maida, or the time machine. Tina so I say time engine, we do so I see the day at time engine. We see case also of Avalation, Joma, Tanya Pitchin. Then my own, Tanya Pitavale, Yena Domane, Gangai, Jogo, Joma, Tanya Pitchin. No, Ramsay. That's what Yavino, tomorrow Agudu is Sadi Rama, Lee Tong, Pita Babino. Get us in tomorrow, Dali, Yan Chogame, Agudu say Duria Osupide, Agudu say the day Saliva. No, Agudu say Saliva, but Lizu Shibare, Baile, Tabagula, Tana said they. Tarna Domo, most of say the date Neva. Rudia also be, Lodri say the date Domba. Tatia also be, Dosto say the date Neva. Stota also be, Soundri say the date Doma Yellow, Le Tong, Le Tong, Bangay Dong, Saliva Rashi. Okay, Kajia Vale, Tauba, Kutala, Tarna Domo, most of say the date Neva. Alonso do Babile, Ye Chano, Wamis Ye Chano, and Ilino, you get Hawaii. ตบากุตละตานะสออลงสงเนาะอกุโตสิเตเนชินนาโตมโหมออุสงเนสิเตเตเนบามโลมอสโตสิเตเตเนบามอหาไอริกาอนุตตปาอุฏฐิสเนาะอโตลิยะบาเลมออหิอนุอุฏฐิเนาะอุดาโซชิมอดิบาเลมอสโตมอดิมอหาเนาะมอหาสอบาเลพงกวยจินตบอบาพงกวยละเลอาวุยะตบอมันโกพงกวยจินตบออาหิสอบาเลไอริกา မရှက်တာဘယ်မှာမရှက်တာလဲမကောင်းမှုဒုစရိုက်မှာမရှက်ခြင်းတဘောနောက်အနုတ္တပနော်အနုတ္တပအနုတ္တပကြတော့ဗာလဲဆိုရင်မရှက်တာမကြောက်တာဘယ်မှာမကြောက်တယ်မကောင်းမှုဒုစရိုက်ကနေမကြောက်တာပါရှင်နောက်တစ်ခုကဗာလဲအုတ်အုတ်ဒိသအုတ်ဒိသဗာလဲပြန့်လွင့်ခြင်းတဘောတဲ့နော်ဒါဆိုရင်ဒီမှာမရှက်ဒီခုရပြီနော်အတူလေးနဲ့ပူဆိုရဲနောက်တစ်ခုကဗာလဲလောတိစေတသိက်သုံးပါဘာတွေပါလဲရှင်လောဘဒိဋ္ဌိမာနဟ
lobha lobha ဆိုတာပါလေကံ့ညိတဲ့တတ်မဲ့တဲ့လိုချင်တယ်ဘယ်မှာကံ့ညိတတ်မဲ့လိုချင်တာလဲရှင်လောကီအာယုံကာမဂုဏ်တွေမှာเนาะကံ့မဲ့တတ်မဲ့လိုချင်တဲ့သဘောအဲ့တော့ဘယ်နှဘုံလုံး30တဘုံလုံးမှာเนาะဒါပါမရှင်များကာမ70ဘုံပါမယ်ယူပါဘုံပါမယ်အာယူပါဘုံပါမယ်သူတို့ရဲ့ဘုံဘဝတွေမှာเนาะသူတို့ရဲ့အာယုံမှာဆိုင်ရာအာယုံမှာကံ့မိကံ့ညိတတ်မဲ့လိုချင်တဲ့သဘောဘာလို့ခေါ်လဲလောဘနောက်တစ်ခုကပါလေဒိဋ္ဌိနော်ဒီဆိုတာဒိဋ္ဌိဒိဋ္ဌိဆိုတာပါလေမှန်မှန်ယဉ်ယဉ်သိမြင်ခြင်းပါလို့ခေါ်လေဒိဋ္ဌိမှန်ပါလေရှင်နောက်တစ်ခုကဘာပါလဲရှင်မာဆိုတာပါလေမာနဟုတ်ပါတယ်မာနဆိုတာပါလေထောင်လွှားတက်ကြွခြင်းတော်နော်နောက်တစ်ခုကပါလေငန်းငယ်ဥစုကဒေါတစေတသိက်၄ပါးဒေါတဥဆောင်သောစေတသိက်၄ပါးပါရှင်ဘာတွေပါလေဒေါတဣတမစ္စရိယဒုက္ခဆံအတူလေးပူဇော်ပါမယ်ဒေါတဆိုတာဒေါတခက်ချံကြံနံခြင်းတဘောအိတ်ဆိုတာပါလေအိတ်တာဆိုတာမနာလို့တာဘာဗမာလေသူတပားရဲ့နော်သူများရဲ့ဓာရုကုန်စဉ်စီးစဉ်ဥစ္စာပညာတွေမှာမနာလို့ရင်အိတ်တာမစ်ဆိုတာပါလေမစ္စရိယမစ္စရိယဆိုတာဝန်တိုတယ်နှမျောတယ်ဗမာလေမိမိရဲ့နော်ဓာရုကုန်ဥစ္စာဥတ္တဥစ္စာစီးစဉ်နော်ချမ်းသာတွေပညာတွေမှာဝန်တိုတယ်နှမျောတယ်ဆိုပါလေမစ္စရိယနောက်တစ်ခုကပါလေကုတ်ဆိုတာပါလေကုတ်ကုတ်ဆောင်နှောင်နှောင်တဖန်ပူပန်ဘယ်အချိန်ကမှလည်းပြုလွှတ်လွှတ်ရတယ်ပြုမိတော့အာကုတုဒုစရိုက်တွေအတွေ့မပြုလွှတ်ရတဲ့သူစရိုက်တွေအတွေ့နှောင်နှောင်တဖန်ပူပန်ရင်ကုတ်ကုတ်ဆာနော်နောက်တစ်ခုကပါလေဆိုရင်နောက်ဆုံးအုပ်စုပါရှင်နောက်ဆုံးမလို့ဆုံးသုံးပါမလို့3စုံ3စေသိဘယ်နှပါပါလဲ3ပါဘာ၄ပါလဲဌိနာမိတ်တာဝစီကိစ္စဌိဆိုတာပါလေဌိနာဆိုတာပါလေဌိနာနောက်ပြီးတော့မိတ္တမိတ်ဆိုတာမိတ္တအဲ့တော့ဌိနောမိတ္တကိုဒီထိုင်မှန်ခြင်းတဲ့ဌိနောဆိုတာစိတ်ရဲ့ထိုင်မှန်ခြင်း
Now to go made us around, see that they are time mentioned. Mari, now to go woozy case, woozy case, woozy rabbit, woozy case, rabbit, Joe Martania pitching. Baby, my young Martania pitch by Martana, Martana so dima, Yerna, Tomani, Kangai, Joma, Kangai, Joma, Joe Martania pitch out by Luca Valley, woozy case, Ava. That's why tomorrow, also Nasubi Dava be, Yadaman said they said Domae, Aguba said Devae, so we are tomorrow also Nasubi Dava be. ဘုရားမှာဆက်လက်ပြီးတော့ပြုဆောင်ရမယ်ဓမ္မဆင်များရှင်ဘုရားမှာဆင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါလိမ့်ရှင်ဘုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟု အနန္တကိုယ်ဤခြေသူရှင်တို့ကိုဝန္ဒီဝလာမိယုတိမြန်တို့လက်ဆုံးမိုးရွေရှေကိုကြောပါဤအရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတည်ကြရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာဂတို့ကိုလကောင်း အလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောတာတုတာတုတာတုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လောတာတု Tadu, Tadu, Alam, Jaja Demia, Emia, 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 Yudo Muda Bagolo, Tadu, Tadu, Tadu.